Tata Megawato Arahato Dhammadhammo Tata Namo Tata Megawato Arahato Dhammadhammo Tata Namo Tata Megawato Arahato Dhammadhammo Tata Asisi Nima Sui Nopi Ogata Gado Jupi Miaswa Piasi A Ninya Pia Pia Siku Gado Jaya Ngaba Dila Khan Yu Sao Di Ji Asisi Me Pipa Re Faya Tu Pipa Do Jau Ogata Gado Jupi Ninya Pia Pia Yu Su Jaya Miaswa Piasi A Siku Gado Bija Ba Unzu Tu Do Gong Pong Do Ogata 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 Kaya Gan Vasigan Manogan Tabadoda Kateno Yidugu Pyabase Chin Achunga Patema Lutia Tatia Najay Tongye Nyao Paya Yedana Daya Yedana Tanga Yedana Yedana Mento Baru Nidagwa Miba Seyadamaru Ayuvati Aliyamya Lasso Muyi Sikho Puzo Pumyo Mancho Karova Yisimpea Yadanamya Tumba Miba Naba Seyadamaru Nidagwa Miba Mido Gokomya Doa Tanda Yoju Lasso Muyi Sikho Puzo Pumyo Mancho ကရောဇာယံတော်ဘုဇံဝန္တာပနာမကမုဂုတုကံစေတနာတတပညာဝိရိယတို့ကြောင့်အနေကြပိဒယမခန္တိဘဝဒိုင်ဘဝဒိုင်ကေလုံးညေယောဂုတိဖြစ်၍ဒါနတိလာသမာတိပညာခေမယတရားလေးပါးနိတိကန္တာသုံးတန်လာတရားဒေသနာတော်မြတ်တို့ကိုအဝမညာဘဝမြခြင်းကြံကြိုးကိုအာထုတ်နိုင်ကြသဖြင့် ဒုက္ခကံတေကျုံညံ့ရပြီတော့နိဗ္ဗာန်ပါရမေကိုအရဟံတဖို့ပါကုသိကုံမာလျင်မြတ်ထောက်ချအတိတိရရောက်နိုင်ကြပြီကိုဖြစ်ကြပါစေ။အာသာ။အာလုံးမဲ့တရားတော်နာတဲ့ချိန်တွင်မြင့်မြတ်တဲ့ရှင်ပါတိလာအတိတ်တန်ဆောက်တည်ကြမယ်လိုက်ဆိုကြ။ဟံပန္တိ။နိဗ္ဗာန်နဲ့ ပတ္တယိတဝါတိတရဏိနန္တဟအဒိင္ကသမေနကေတံဥမ္မောတ္တဒတိလံသမာဓိယာမိသမာဓိယာမိဒုနိယံမိဒုနိယံမိသန္တိယံမိအဟံပန္တိနိဗ္ဗာနံပတ္တယိတဝါတိတရဏိနန္တဟ အဒင်္ဂနမေနေကေတံဥမ္မောတ္တဒတိလံသမာဓိယာမိအရှင်ဘုရားဘုရားတိတော်တိနိဗ္ဗာန်ကိုလိုလာတောင်းတပါ၍အချိန်နှစ်ချိန်သုံးချိန်မြောက်အောင်ကရဏေကုံသုံးပါးနှင့်တကွာ အင်္ဂါရှင်ပန်းနေဤဆောင်သောဥမ္မုံတိလာတော်မြတ်ကိုစိတ်နိုင်မြဲစွာစွမ်းနိုင်သမျှတရားတော်နာအချိန်တွင်နအတိတ်ဌာနတိလပါရမီသောင်းတိပါဤအရှင်ဘုရား ဣဒံနောပုံညေနိဗ္ဗာန်နတ္တယေစယောဟောတုတိတရဏိနာတထေင္ကသမေနကတဥမ္မောတ္တံတိလံဓမ္မံသာရုကကတဝအပ္ပမတိနသမ္ပါတိတာညမလီမဆုတခင်မှာဆရာတော်ဘုရားထံမှာနိဗ္ဗာန်ရောက်ကြောင်းတရားဒေသနာတော်မြတ်တို့ကို နာကြာနာယူနိုင်ကြစီဖို့အတွက်တရားတောင်းပေးပါယံလေးစားစွာဖြင့်ဖိတ်ကြားအပ်ပါရယ်ခမညာ
ဆရာတော်အရှင်တို့မြတ်ကြီးဖေဟာဟေယတပည့်တော်စုတခင်အမြာကိုစားပြုတရားတောင်းကွင့်ပြုတော်မူပါဖေဟာ ကျမ်းသာတဲ့အရိယပုံနဲ့တရားကိုနာပါဥသင်ခွင့်ပြုပါတယ်ဥသင်ဟောပေးမယ်တရားဟာကိုယ်ပိုင်တရားမဟုတ်ဘူးဘုရားဟောတဲ့တရားအလုတ်ဖြစ်ပါဘသူဟောတဲ့တရားဘုရားဟောတဲ့တရားဟုတ်ပြီဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့ကိုယ်စားဟောကြားပြီးတဲ့တရားဖြစ်ခြင်းကြောင့်ဘုရားရှင်ကိုယ်တော်မြတ်ကြီးကိုယ်တိုင်ဟောကြားနေသည့်အလှကြီးညိုစိတ်ဓာတ်ပြီးတော့ မြင့်မြတ်တဲ့တရားတော်ကြီးကိုဟောခြင်းနာခြင်းဖြင့်သာသနာပြုကုသိုလ်အစစ်အမှန်ယူကြမယ်အာရုံပြုကြယနေ့သာသနာတော်နေ့2563ခုနှစ်ကောဇာတက္ကရ1384တနင်္ဂနွေနေ့နေ့လည်ကင်းချိန်ကထိုင်းနိုင်ငံ
ပါမျိုးလည်းမသိဘူးเนาะပထောက်တာနေသူတို့ခိုက်တတ်မှလည်းမပေါဘူးလားမလို့ပြောကြည့်မှမတွေ့ရတော့ဘူးဒါပေါ်လေဒီနေရာမှာပြီးရောပေါ့ပြုလုပ်ခြင်းပါကြတဲ့ဒီမှာသူနေရာလိမ့်စားတွေမပေါအောင်ငါပြီးတယ်မေစီမအလင်းသာသနာအချို့တော်ဆောင်အသိမ့်မှာဦးစီးခြင်းပါပြုလုပ်တဲ့ တိုင်းနိုင်ငံရောက်မြန်မာပြည်ပေါ်တိုင်းရင်းသားညီကောင်မောင်တို့မှရှင်မြတ်မာမိသားစုများစုပေါင်းပြီးတော့ဗရာဟိတအသိဖွယ်များအမျိုးဘာသာသာသနာကိုချီးညွှန်နေကြတဲ့သူတော်ကောင်းကြီးများစုပေါင်းပြီးတော့တိုင်းတိုင်းပင်ပင်ညီညီညွတ်ညွတ်ပြုလုပ်ကြပါကြတဲ့နေအထူးတရားပွဲကြီးမှာဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့ကိုယ်စားမေတ္တာရှိတာပြီးတော့ သစ္စာဆိုတာအထူးကျေးဇူးဆက်ချိမြင့်ဟောကြားပေးသွားမယ်တရားတော်ကဒုက္ခပေးတဲ့တန်ရုံးစင်မလေးတရားတော်အလုံးပြေပါပါတရားပါလေသစ္စာပေးတဲ့တန်ရုံးစင်မလေးတရားတော်ဘုဒ္ဓဘာသာနာမကြီးတဲ့တရားပါကြီးစရာမဟုတ်ဘူးတန်ရုံးစင်ဆိုတာသမှုရိယသစ္စာပြောကြည့်ကြပါသစ္စာသမှုရိယသစ္စာပါဗျာဝိပဿနာဟောမှာပြောကြည့်ကြပါတရားလေ ဒုက္ခပေးတဲ့တန်ရုံးစင်မလေးကြည့်ကြည့်ပြီဗတရားပါလေဟုတ်ပါပြီတန်ရုံးစင်ပါဗျာဟုတ်ပြီခလက်စင်ညာလန်ပန်းခင်းလန်လေးကိုပြီးရဖို့ပဲဒီပဲထားလိုက်ကြနော်နည်းနည်းစင်ညာလန်ခွဲနေမကောင်းဘူးပြောတာနားထားခလက်မဝဲထားလိုက်ပြီးရမှာတက်ဖို့ရိုက်မလို့ပြီးတော့လိုက်ဖို့တင်ပြီးမယ်ငါဝေဘောကောင်လူမောင်းသိကြီးပန်းကြီးကြီးတော့အဲဟာဝေခလက်ပြီးရောက်တိုင်းမယ်ပြောတာလေးနားထားဟုတ်ပြီနည်းနည်းကြည်က
ဒီကြံနေအော်ဘီလေအော်လေကြည်တော့အဲ့ဒီပုတ်ချောချောလေးတွေငါမလိုက်ဖို့ပြင်ပြီးမှာတို့မြန်မာပြည်အလူကျော်တွေဒီမြန်နိုင်ငံရောက်နေတာကဲနေတော့မေးရဲ့ကြဲကြဲပြင်းနော်ဒီနေ့ငါလည်းခီးပန်းတယ်တရားဝတ်တွေများတယ်ပြောပြောပါပါလေးဟောကျင်လို့ပါပြောအားလုံးဖြည့်လိုက်ပါတရားပါလေဟုတ်ပါပြီဟုတ်ပါပြီဝမ်းမြောက်တာဒီပန်းဦးကြီးဖယ်လိုက်မိနာကွယ်နေဒီပြဿနာကျုံနေတာတွေအောက်ချနေ နော်လာမလို့အဲ့ဒါငါမင်းကွယ်လို့ငါရုပ်ချောလို့ကြီးကြီးညာတာဒီရဘွယ်ညာတိုင်းကိုအဲ့ဒါငါပြင်ဖို့တင်းအကုန်ဖယ်ပေးရတာဟုတ်ပြီမေးရနေလို့ကြည့်ကြပြီနော်ကဲဗာဓမာဥစွာဒီတရားကိုလာရောက်နာကြဖို့ရန်အတွက်အနန္တစိတ်ကြောင့်ဝလာတွင်းမှာရှိတဲ့မြေအမမြေအနေရသောတတ္တဝါအလုံးအထူးသဖြင့်တံမလောလောကသို့ပြောင်းသောလီပြီးတဲ့မကြုံမလောတဲ့ပုဂ္ဂိုလ်ဒီအလုံးဒီနမှာဥပိ္ပစေတကကံ ไสเกไตก็ไตပြီးတော့သေးတယ်ပုဂ္ဂိုလ်ဒီမကြုံမလုံးရင်လည်းလာရောက်တရားနာဖို့မေတ္တာရှိတာသစ္စာဆိုကဥစွာဖိတ်ကြားပေးမှာဖြစ်ပါတယ်အာယုပြုကြဆေစီအောင်ကောင်းတဲ့ဒီတိုင်းသာနော်ဒီလောက်ဆိုမစိုးဘူးဟောလို့ရတယ်ဗမန္တာစင်ကဝါလေသောအန္တရာဂိဇံဒုတိဝတ္တတန်တေမေမုနိသာဇန္တာသူနန္ဒုသေကမောက္ခတံ ဓမ္မသဝနာကာလောအယံပတ္တတာဓမ္မသဝနာကာလောအယံပတ္တံတာသမန္တာဤစင်ကြဝလာခွင့်ပဝဉ္ဇင်းယမစေကဝါလီသူယုဇနာဘောင်းတသောမြင်နာစင်ကြဝလာတို့၌ဝတ္တန္တာရိယပရမြတ်တာရွှင်ပြောင်းသရင်သုံးနေတိုက်တော်မူကြကုန်သောဒေဝန္တာကသတ္တဘုံမတ္တနေရုခတနေနမင်းများစွာ နတကဘောင်းသူတော်ကောင်းပေါင်းတို့သည်အတ္တရာဓမ္မသဘင်စင်ခြင်းမယံဖြစ်သောဤနေရထာနာကြီးတွင်သောအာကင်းဆန်တို့ယခုမကြွလာတော်မူကြပါကုန်လောမုနိရာဇန်တာအာကနာကသင်္ကသင်္ကပိစေကဟုငါဗျာစုသည်မုနိသခင်ဘုရားရှင်ကိုယ်တော်မြတ်ကြီးဤသင်္ကမောက္ခရလူနှင့်နိဗ္ဗာန်ကျွန်းသုံးတံကိုအမှန်မသွေပေးခြင်းငါစွာနိုင်ပါပေသာသော တဏ္ဍမံသူတော်ကောင်းတရားကိုသူနဲ့တို့နားလည်ကြပါကုန်လောတဏ္ဍနာဗုဒ္ဓချွေညာဒေသနာကိုတေချာဖေးကူလင်းမြေရေယူတန်ညာအိုနဲ့အမြန်တော်အယံကလောဤချိန်ကာလသမယကြီးတီကဓမ္မသဝနာကလောသူတော်ကောင်းတရားကိုကောင်းစွာအပြင်အာယံပါယနာကြာယမိချိန်ကာလကြီး ဖြစ်ပါပေတော့တည်း အာ
ဇိနိယသုလောကတောတာသမေညုမြတ်စွာဘုရားကိုရှေကိုကြည်ညိုပူဇော်ကြရအောင်ဖယအာယုပြုလိုက်ဆိုကြဂௌအနန္တဂௌအနန္တချီလာမန်စွာနိဗ္ဗာန်ခရီးနိဗ္ဗာန်ခရီးယောနိတိချံယောနိတိချံကျေစုကြီးမာကျေစုကြီးမာဖယမြတ်စွာဖယမြတ်စွာလက်ဆုံးမ ရှိခိုးဝန္ဒနာဥကြာအိမိနာဗုဒ္ဓဗနာမေနာဤကဲ့သို့သောဘုရားရှင်ကိုယ်တော်မြတ်ကြီးအားဘုံတော်တွင်ကိုကုန်းတော်သိမ်ပြီးတော့အာယပါယရှိခိုးရာညောင်းပြသောဗနာမကုသိုလ်ကံစေတနာကြောင့်မေမအောင်သိခင်အောင်ကျွေးနေ၍အောင်မြင်မျိုးပြန်ပြီးတော်ဤဟောတုံမကံတရားနာခြင်းငင်စိတ်ကောင်းဝင်ကြကုန်သောသင်သူတော်စေပရိသတ်ပေါင်းတင်တကွာ အလူရှင်လူမပေါင်းသင်သူတော်စေပရိနံပေါင်းတို့ဤဇေယမင်္ဂလအောင်ခြင်းကြီးသောသူတော်ကတည်းရပြန်စစ်စင်နေလို့ပွဲလျေအောင်ပွဲအောင်လဲအောင်ပွဲအောင်ရေအောင်စေမင်္ဂလာအောင်ရအောင်ကြောင်းအောင်စုမြဲမင်္ဂလာပေါင်းသည်ဘဝတို့မြေကြီးလက်ခံမလွတ်လန်းသူဆစ္စံမဲ့သွေအမှန်ပင်ဖြစ်ပါစေတည်း ဟုတ်ပြီပြိဋ္ဌာန်လေးများတဲ့သာဓုတန်လေးကျဲတယ်မိုက်လေးကောင်းတယ်လိုက်ဆိုဘုရားရေကုန်ဘုရားရေကုန်ကိုလုံးထုံကိုလုံးထုံလုံးဆောင်ပြန်ကွာလုံးဆောင်ပြန်ကွာအလုံးသောသင်္ဓုရောစေပြိဋ္ဌာန်ကြီးများတရားပွဲကြီးရဲ့ပနာမပွဲမှာဘုရားကိုချီးကောဖရာရေကုန်ကိုအာယုပြုထောင်မွန်းနေကြတဲ့အတွက်ကြောင့်လာမယ်ပေဝိကြပါစေ အန္တရာယ်အပြင်လည်းပဲကင်းကြပါစေမေကြီးမေသူတော်ကိုင်းတွေအလုံးအန္တရာယ်အပြင်မကင်းခြင်းဘူးလားကင်းပါရဲ့ဗျာကင်းခြင်းပြိဋ္ဌာန်များကြီးကျဲကျဲလိုက်စို့တရားရေကုန်တရားရေကုန်တန်ခါရေကုန်တန်ခါရေကုန်မိပါရေကုန်မိပါရေကုန်ဆရာသမားရေကုန်ဆရာသမားရေကုန်ကိုလုံးထုံကိုလုံးထုံဘိယံကွာကိုလုံးထုံဘိယံကွာဖယားများစွာဖယားများစွာအေးမြင့်တံအေးမြင့်တံခံယူပါဤဖျား တရားများစွာတန်ခါများစွာအေးမြင့်တံခံယူပါဤဖျားမိပါနှစ်ပြားဆရာသမားများစွာသူတော်ကောင်းများစွာအေးမြင့်တံခံယူပါဤဖျားအလုံးသောသင်္ဓုရောသင်ပရိနံများနေတကွာဥသင်ပါပါဝင် တရားပွဲကြီးရဲ့ပနာမပွဲမှာနန္တောနန္တောငါးပါးရဲ့ဂုံကိုအာယုပြုတော်မှန်ခြင်းနဲ့တူနန္တောနန္တောငါးပါးရဲ့မေတ္တာဣဒံကိုခံယူသူတော်ကောင်းကြီးများရဲ့မေတ္တာအဣဒံကိုခံယူပူဇော်ကြည်ညိုပြီးတဲ့နောက်ယနေ့နေ့လယ်ဟောကြားပေးမဲ့တရားတော်ကဒုက္ခပေးတဲ့တန်ရုံးစင်မလေးအာလုံးကြည်ပါဗတ္တရားပါလေ ဟုတ်ပြီလေအုပ်ကြီးလေးချမ်းသာတဲ့အရိယာပုံနဲ့နာနိုင်ပါပြီတိတ်ဆိတ်ညစ်တဲ့စီကံရှိတဲ့ဘာသာသာသနာတော်အတွင်းဖျားပွဲကြီးတော်တော်ကြည်နုဖို့ကောင်းပါတယ်ပြောကြည်ကြည်လေးမကောင်းဘူးလားကောင်းပါရဲ့ဗျာသူများနိုင်ငံမှာဒီလိုတရားတော်ပွဲဖြစ်ဖို့လွယ်ပါမလားလွယ်ပါဘူးဗျာမောင်မြတ်မှာပြီးဟောတာနေထိုင်နိုင်ငံဟောတာနည်းနည်းခွဲခြားပြမယ်ဒီမှာတော့နေတို့သူများနိုင်ငံလာလှုပ်တဲ့လူငယ
ကျေးဇူးတော်ခေါ်နေစေကိုယ်စေဖူးကြီးဖွားကြီးတွေဒေခဏီမြေဟာကြီးတွေဟောတာပြောလို့ဟောလို့လဲနားမလဲငါဘောတော့နားကြားနားမကြားတော့ဘူးဒီနေ့တို့ပြန်မပြောနေနော်ဆိုအလူအမြရှိလေညာရှိလေညာဘယ်လူကမြန်ဆုံးလဲဘယ်လူကမြန်ဆုံးလဲအဇက်ပါတဲ့သူတော်ကောင်းမရင်ကျဲကျဲလိုက်ဆိုအလူအမြရှိလေညာတရားအလူကမြန်ဆုံးပဲဘာလူမြန်ဆုံးလဲ ဒီနေ့နေ့လေပြုလုပ်တဲ့ဘွယ်ဟာတရားအလိုပေးတဲ့ဘွယ်ပါပဇံကဖြစ်တော်ဝစီကံအာဇိုက်ဖြစ်တော်ကာယကံစိတ်နှံဖြစ်တော်မနောကံကံသုံးပါလို့ကုသိုလ်ရတဲ့ပြောကျေကျေလေးမရဘူးလားရည်စရာပြောရင်လည်းရည်တစ်ခါကြီးရဲ့တနေ့အသိရှိတယ်လေရည်စရာပြောလို့မရည်ပဲနဲ့အောင်းထားရင်စီကြုပ်လေးကြုပ်ပိုက်ဖို့တန်တဲ့
ဤတဲ့ဆိုစိတ်လက်ချမ်းတာလေကျမ်းမာကြီးလေကောင်းတယ်သွေးသားတယ်လန်းဆန်းတယ်ဟောဒီလိုအတန်လေးဖြူတယ်မထားဆိုတရားဆိုတာနာယမနာမဒီလေမဒီပါလေမဒီပါကောင်းနိုင်မတရားဆိုတာဘာလို့ရမလဲနာနာမဒီမပါတယ်လေကြိ သွေးခါတော်မဝန္တာနေမောဘဂဝန္တာဘုရားရှင်ကိုယ်တော်မြတ်ကြီးတို့ရဲ့ဓမ္မမေဘုံနိဗ္ဗာန်မေကံဥစ္စနံနေမောတရားတော်တို့သည်သွေးခါတော်ကျမ်းနာယုံမြင်ပူဇင်၍ခြင်းလျင်ချမ်းသာကျင်ပြီးကလည်းပဲလောစွာငြိမ်းချမ်းနိဗ္ဗာန်နံနေစကံသင်လျောကောင်းစွာမဲ့သွေးဟောကြားဆုံးမတော်မူခဲ့ပါပေတည်း တော်ပြီရေတောင်းတယ်နဲ့ဆုံးပါတယ်။ငါပြပြောဟုတ်မယ်ဒကမကြီးများ။ကိုယ်လျောင်ကြမှုလာရင်နေတူပါစံမကြိတ်ကြမဆဲကြပါနဲ့မခွဲနိုင်တဲ့တူတူ။ညာပြီးမှတော့ကိုယ်လျောင်ကြမကောင်းလဲ။ပါပြောလံခွဲကြဲကြဲကောင်းလဲ။ပါအသင်နဲ့တဲ့အရေးသမားလဲ။ပါပြောကြဲကြဲသေလဲ။ငါတော့ကောင်းတယ်မသိသေလဲပေါင်းကျင်တဲ့အာပါလေး။ငါပြောဟုတ်မယ်။ ကိုယ်လျောင်ကြမှုလာရင်မချိန်နေမဆက်နေမေတ္တာဖို့ပြောကြကြပါဖို့။ဘာလင်ကြမှာပါစေချမ်းသာပါစေနေတိုင်းနေတိုင်းလည်းပဲတောင်းတိုင်းပါစေတောင်းတိုင်းတောင်းတိုင်းလည်းပဲမှုတိုင်းပါစေမှုလာတဲ့ချိန်ကမှစပင်ဆွဲပါကြနာကြအပတ်ဒီကျုပ်ကိုင်းချိပနောင်းနေဆောက်ကဲလက်တညာလုံးတကြီးကြီးနှိမ့်စင်တဲ့ပြင်းမျိုးမလုံးနဲ့သေးရင်းစိုးရဲ့အဲဒါကြောင့်ပြောတော့ငါပေါ်လာတဲ့ရန်ကုန်မြို့ရှိပြီးသားမြို့နဲ
ောလိုက်ဟောလိုက်ဆုံးမလိုက်ဆိုတော့ဟဲ့တက္ကမကြီးများခေါ်တော့ဘုရားကျေကျေထူးကြကိုလင်ယောင်ကြမှုလာရင်မခွဲနိုင်တို့လို့မကြိတ်နဲ့မဆက်နဲ့ခုလိုပေါ်မေတ္တာပို့ဟာလင်ကြမှာပါသည်ချမ်းသာပါသည်ဘာရင်ညာရဲ့အပြစ်ပြောဟောဆုံးမပြီးတော့နောက်ဆုံးလက်ကြောင်ကအမတ်တမဲမိတ်လိုက်တာဘသူလင်လဲလို့မိတ်တာတရားမမဖြစ်ဘူးဒီလိုဘိန်းတမ်းမှာတရားတိုင်တာတဲ့တီလိုက်ရင်ပတရားလောက်ကငါလင်တဲ့ပလင်ပေါ်လှမ်းကြည့်လိုက်တော့ကတော်ကြီးဒီနေငါကြီးစရာအလကားပြောတာမဟုတ်ဆုံးမခြင်းတာကအစိုးပြောမြည်ကြံလဲပြောမြည်ကြံလဲတင်းစိတ်တယ်တင်းစိတ်တယ်အမြဲစင်ခြင်းပါအမြဲစင်ခြင်းပါမိမိသူတော်ပါမိမိသူတော်ပါနဲ့ဥသာနဲ့ဥသာဘယ်သူများထီမြည်လဲထီခိုင်းနိုင်ညာအပြောမြာမမရှောင်ခြင်းပါမမရှောင်ခြင်းပါဒီတော့ငါဆုံးမခြင်းတာကအိမ်ထောင်ရေးအရေးကြီးတယ်နော်ပြောကြည့်ကြပါရေးအိမ်ထောင်ရေးပါဗျာအိမ်ထောင်ရေးအရေးမကြီးဘူးလားကြီးပါတယ်ဗျာနားတာကုန်ရှုံးရင်တစ်ခေါက်လဲအိမ်ထောင်ရေးရှုံးရင်တသိန်းလုံးသွားရောညားပြီးမှတော့မကောင်းလဲမကောင်းလဲပါတရားရှုံးရင်တသန်သရလုံးသွားရောဘယ်ဟာရှုံးကန်ခြင်းလဲဘာမလို့မပြောကြတဲ့လူတွေငုတ်တုတ်ကြီးနေမှာပိတ္တကြီးတွေဟောသလိုလားပါလားဘယ်မှာရှုံးမကန်ခြင်းဘူးရှုံးမကန်ခြင်းရင်ငါကလေးမလေးတရားကိုဆုံးမဟုတ်တဲ့အပြိုလေးကိုလေနင်းအိတ်ထောင်ရေးရေးကြီးတဲ့သမီးဘောဘောကြီးရမ်းချင်ညိုမိဘလို့ရမ်းချင်ညိုတော့မချင်ညိုတာတော့ငါနဲ့ဘာမှပတ်သက်လို့မဟုတ်ဘူးငါလည်းထေကြီးဝါကြီးနေနဲ့အမတ်တမဲလေးဆုံးမကြည့်တဲ့သမီးနင်းဘဝဘောဘောကြီးကိုရမ်းချင်ညိုရင်ตาย่าเอเจนต์อปูกินเนี่ยบัวตะกูเผาพิ้วผู้ยะด้วยนี่ไอ้ทางอยู่ได้เฉยมาเลยตั้นแหน่งก็ซุเนี่ยอเยตมะโกช่างพุงจีโซรพุงจีสกะเนี่ยโกวนเนเนยูยูตาตาส่งมาดามาคริมาเลียเปียช่าวเลยยูยูเตเตมาเว่บะบุบยาเนี่ยบะบุอีเปียวตุลุตาตะบี้ตอมาดีบัวมาอเยตมะช่างยามเลยซุยิงลินยามมามาหุดอกกูบยาเนี่ยသူပြောတဲ့တကားမှားလားမှန်လားမသိအပြူကြီးတရားဆိုလေငငယ်ကလေးကအိတ်တာပြူဖို့ဤသာသာတရားထားလိုက်အရေသမားဖဲသမားတွေ့လိုက်ပြောင်းလိုက်ပြောင်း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 လိုက်တဲ့နောက်ဆုံးအပြူကြီးဖြစ်ပါလေရောအသိလက်ကြီးရောမရရတာယူမယ်ဆိုတော့နောက်ဆုံးရှာလိုက်တာဖုန်ကြီးလူထွဲဖုန်ကြီးလူထွဲနဲ့ညမှာပို့ဆိုးရောမဟုတ်တော့နားလည်လားမလည်လားဆိုဓာတ်တူချင်းသာတော်ဝါပေါင်းကနေကြတယ်ပေါင်းကနေကြတယ်ဓာတ်ချင်းမတူရင်ပေါင်းလို့ရပါမလားရပါပါဘာလဲမုတ်ဆိုနာနီမုတ်ဆိုပြောနာခွေအတန်တိုးတယ်တန်ငါနာနီရပါပါဘုံကြီးနာနီဘုံကြီးနာနီ
ပါနဲ့ဆက်ခေါ်ခဲ့တဲ့နယ်လေခေါ်နေအခုတက်တော်ငါဆိုင်နဲ့တော့ဟောကြီးနာနေဖောက်ကြီးတပါးမှမရဘူးညာဒုတိယဝဲမှာတရားလဲနာပြီးတော့တခါကြီးတရားတရားကောင်းလိုက်တာဗျာနားလဲလိုက်တာဗျာသဘောကြလိုက်တာဗျာဒီလိုတရားမျိုးတစ်ခါမှမနာဘူးချင်းမကန်တော့ကဘော်လိုက်ဖို့ကဘော်တက်တိုင်းကန့်တွေကနေခွဲဆုံမှကြတခါကြီးတလားတော့ချင်းညူတော့ရပိတာလိုက်ခဲ့ပါလားတခါကြီးဘဝသင်ငန်းဝပိမယ်ဖောက်ကြီးနာနေဖော
ကောက်ကောက်ပြီးတော့လက်အုပ်ချပြချောင်းတယ်မလိုက်နိုင်သေးဘူးဗျာလားအဲ့မှာအတန်းလေးရှိသေးတယ်မပြောတော့နားလည်လားမလဲပြောအောင်မယ်ဒီကံတော့ငါတန်ကတော့မပြမပါဘူးငါတန်ကရမ်းချင်ညိုတယ်တန်ကများဆိုအိမ်မေတာခံယူတယ်တန်ကရေကိုဆုံးမချင်လို့ပါရောတော့မပြောချင်ဘူးနာကင်းမို့တိုက်တိုက်တဲ့နေရာမှာလေ ကပ်ပြရတကကြီးတရားဖုန်ကြီးဝေယဝေစာအနိကပြုစုရင်းနဲ့ဖုန်ကြီးကနေမကောင်းတော့တော့အရင်လေးနဲ့ဗမာသွေးစေးလေးနဲ့နဲ့တက်တိုက်ပိုင်များတော့ကြလက်ကြဖုန်ကြီးအရင်ဆွဲပါလေရောဖုန်ကြီးလက်တော်တကလက်တော်စုံမချင်တာကသူတော်ကောင်းနေပေါင်းပြီးရင်သူတော်ကောင်းဝေမပါနဲ့ဒီလောကကြီးဟောဒီအရင်သမားတိယူတော့တခိုက်ဒီစိတ်မစုနေတော့မှနေရာတိုင်းစုံမှနေကြ အယုံညာအစုပ်ပြန်တခုတ်ကြဖို့ရတမနေသာပေါင့်မိပြီဆိုရင်သူတော်ကောင်းပါမကောင်းတဲ့ဖေရောအပါများပါတယ်ကြောင်းကျင်ကျင်မများဘူးလားမှန်ပါဗျာအမေသာပုံပုံဝါထောက်မှန်လောက်ဥပမာပုံနေတဲ့အမေသာဖြူစေသန်းရှိတဲ့ဟောဒီဘွားပိုင်းနေထောက်ဟဲပုံပါလာလို့တီးလက်သည့်အပုတ်ခါချလိုက်အပုတ်ကအဝေးရောက်တော့အနမ်းကြံတာကြောင်းအပေါင်းကြောင့်ဂုတ်တေးအပေါင်းကြောင့်ဟဲမဘောတော့နားလည်လားမှန်ပါဗျာ နော်ဒုက္ခပိတဲ့တန်ရုံးစင်မလေးမှားတဲ့အမှားကြီးကိုဇာသိမ့်ပိုင်းမျောမှာဇန်လန်းကိုနီးတန်းပြုံးနေတာစိတ်ရှိတဲ့လူသားသူတော်ကောင်းသူတော်ကောင်းပေါင်းသူတော်ကောင်းသူရောက်မှသူရောက်မှာပေါင်းတော်ကနာတာစိတ်မရှိတဲ့ဘူးစင်လေးကိုမြေကြီးမှာခြားဆိုင်လိုက်အပင်လေးပေါင်းလာတော့ဘူးမင်းပြောကျဲကျဲပါပင်ဘူးမင်းပါဗျာနဲ့လန်တော့လန်ရှိတော့စင်မော်တင်လိုက်တော့ဘူးမင်းပါဗျာရှင်းစာဆိုရှိတဲ့ဘူးတ
ဟုတ်တယ်ဘူးဒီပဲဒီမယ်ဘယ်နှမျိုးဒီမယ်နှမျိုးဒီတယ်ကောင်းတယ်ဘူးဒီရဲ့မကောင်းတယ်ပုံနေတယ်ဘူးဒီရဲ့ဖြည်းသာဖြည်းတရားပွဲတော်မှာမွေးလိုက်တော့မုတ်ထုံမိုင်းတောင်ရှာပြားကြီးခံပြီးထားပြည်တယ်ဒီမှာဘောလဲအပူသီးနဲ့အရှည်သီးတယ်မှာပါရခင်လိုက်တယ်ဟိုဘူးတင်ကဝလုံးနဲ့တွေးတော့အပြားကြီးသီးဘယ်လိုလုံးမလဲငါကတော့နားလည်လားနားလည်ပါဗျာဒီတာပဲဖြည်းဖြည်းရှည်တာပဲဖြည်းဖြည်းပိန်တာပြတာပဲဖြည်းဖြည်းကောင်းတာရဲ့မကောင်းပါဘူးပြောချင်ရဲ့ဘယ်နှမျိုးလဲနှမျိုးပါဗျာကောင်းတယ်ဘူးတိကိုခုပြီးတော့ကျင်းသားနေကာလာသားကြီးအကောင်းကောင်းကြီးပေါင်းတယ်ပုံနေတယ်ဘူးတိကိုခုပြီးတော့တိုးစီရပြင်းနုအောင်ပြုံးပြီးတော့မပိရည်ဒီဆိုငါအပေါင်းရင်နေဘူးတိပုံနေအပေါင်းဟုတ်ကဲ့ကျွန်တော်ကအပေါင်းပေါင်းချင်းပေါင်းတယ်မဟုတ်တော့နော်လေလားတကယ်ဦးစင်းကျောင်းမှာလေအော်ဒလောင်ကြည့်တဲ့စာလုံးကြီးဆိုင်ဘုတ်တင်ထားတဲ့သူတော်ကောင်းကြီးမြတ်ကိုကျိုးစိုးပါ၏ရုံညံဆုံးပြတဲ့အာဟုသူဆိုင်စုရှိတဲ့ပုံပြဒီသာသနာမီမနေ့ရကျိန်စာတိုင်းတာပဲပြပြဒီနေ့တနေ့ကနေနေ့ဘုရားဘုလူဝါ3လေးတာလောက်ရောက်တယ်မနေ့ကစနေနေ့ရတော့2000ကျော်တုတ်တာလောက်ရောက်တယ်အများကြီးဘုရားဘုလာနေကြတာမဟုတ်တော့နော်လေလားဓမ္မဒေသနာကြီးတရားမှာလဲသူတော်ကောင်းတဲ့ကကြုံတွေ့ရပါလို့ဤလူမှာသစ္စာဆိုနေလက်တာ။အာရှိဘနဲ့မတွေ့တဲ့ပုဂ္ဂိုလ်မကြုံတဲ့ပုဂ္ဂိုလ်တရားမနာမလူတဲ့ပုဂ္ဂိုလ်ကသူယုံမှနေလားလို့ဒီလူဆန့်ကျင်ဖဲတော့နေတူမတွေ့ကြပါနဲ့။သူယုံမှတရားကြီးမွန်းဖို့တဲ့သူတော်ကောင်းတရားကြီးမွန်းဖို့လိုပါတယ်အရင်တွင်းမလိုဘူး။မရည်ချင်းမဟုတ်တာနားလည်လား။နားလည်ပါဗျာ။ဓာတ်ချင်းမတူရင်ပေါက်လို့ရပါမလား။မရပါဘူးဗျာ။အလုံးသူတော်ကောင်းဓာတ်ခံရှိတဲ့သူတော်ကောင်းကြီးများကိုဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့အဆုံးအမဩဝါဒအတိုင်းနိဗ္ဗာန်ရောက်ရရောက်ကြောင်းသစ္စာ၄ပါးမြတ်တရားကိုအခြေခံဟောပေးမှာကဒုက္ခပေးတဲ့တန်ရုံးစင်ပါလေကျဲကျဲပြေပါတရားပါလေဒုက္ခပေးတဲ့ဒုက္ခပေးတာကနာထတန်ရုံးစင်ဆိုတဲ့အကြောင်းကိုနည်းနည်းပြောကြည့်မယ်တန်ရုံးစင်ဆိုတာပရိသတ်တို့ကြားဘူးလားကြားပါဗျာပြောပြောပြောကျဲကျဲကြားဘူးလားဘာကိုပြောတာမမြင်ရတဲ့တန်ရုံးစင်ကျိုးသေးသေးလေးဟာဖြတ်တတ်ဖို့မလွယ်ဘူးပြောကျဲကျဲလေးလွယ်လားလွယ်ပါဗျာ
Lesa ni nebyo ye ni dan le ma ma byo kan me. Tamudiya lesa. Yo, che che ba lesa. Tamudiya lesa ba ya. Da la so ni do lu nge de tbo paung no. Ne yo nga ma twi ya yin. Ma ni nai do bu, ma mi ya le. Ma ni nai lo aitha pyu ja de le. Ma ni nai te bo ma ta di du phou di ni nai yet tan ne. Di kan no ma ni do chei da sa da ma ho bu. Da bae tu jam ma ma ho ne. Nếu ngà bùi yam nịt ấy rồi, nịt giang lên màu, ngà giang lên màu, tài yếu gì? Hè, biểu chế chế ba lẽ, tài yếu gì? Ngà bùi là nã lẽ là, nịt nếu ngà biểu là màu nó, tài yếu gì? Hè, biểu của đi nịt mi hàng ngà nên là biểu chế mà cả, ha bọ ngà lưu yên biểu mày, ba đi anh em yêu đồ ngà nên là chịu biểu bị mày nó, nịt là bùi đồ xì mà chỗ lù, nhà xóa phía chỉ còn làm nhà gì, tao ở thị bì mò, xí đồ giang mà tới đến đâu để. เจเจลีปาจองเลยเจเจพี่เจเจพี่วุฒิจองสาบีไปมาตะลินตองสีดีวาจองย่อเจเจปาจองสีดีวาจองยัสวาพี่สีดีวาจองมาตะลินตองพี่ดอลิมะเนตะบวยนิแลตะบวยญะนิตะบวยญะตั้งกองยะตะบวยสุบี้ดอตะนี้โกยัสวาพี่เตยลีบวยฮ้อเลยเปียวเจเจลีเป็นตะบวยเตยครับถ้าไล่ดอตาวอดีมาอะเมียวตะมีเตียวชี้เด ตุยะนามเหมกะบะลุขอตะเลซุยเมดุขะเปียวเจเจลีนามเหมบะลุขอเมดุขะครับเปียวดุขะโซปาลีลุญะมาลุขะซินเยเดอะมิวตะมีลีเฮ้เปียวดาลีนามเหลล่ะนามเหมครับเปียไม่เหมเนาะนามเหมบะลุขอแลเมดุขะอะเปียวลีเลไม่ชีบูเปียวเจเจบาไม่ชีบูเมชีบูครับเลไม่ชีดาบาแล มุโซมาดิลิ่นชีล่ะชีครับครับมาชีแล้วปี้ดาบังก็ไม่ชีดาครับแม่เจ้าก็อปิโอเลยเปียวเจเจบาลีแลอปิโอเลยครับตีฉิ่งแต่ดอตีป่วยฉิ่งแต่ดอป่วยซุดุโลอปิโอเลซุดออไอ้ดาอยู่แม่ซุดอบดุโกจาลุปิโอเลเปียวล่ะกวยเจเจบดุโกจาอปิโอเลครับอปิโอจีก็อปิโอเลครับเปียวอโพจีก็อโพจีครับมุโซตีก็ ตอดิสกาดิมานะเนดุปะซันดิปากวยาผีมาดิชีเซมิดอเนดุถ้วยละแมตันหางาจิตไถ่ถาล้อลุพ้องจีอะบะดุชะซอเนดุเปียวแมหาเลยอ่าโกเพลเลละมะซุลุน้าไหลดอลุมาเปียวละงาเปียวดาน้าเลละน้าไหลดอเปียวแกหลุยเยแมเปียวเจยาดิมาเมซีมาอะลินตาตนะอโจดอซาวแลก้าวซาวาบะดุแลมะดีน้ามะยาโกเมอเอาละบะดุตะกายีละ ไอ้อะไรสุนัขเมื่อคณะไปเนาะลุงมาป่าวแม่เจ้าขันเนี่ยกูไม่เอาเนี่ยญาติใครที่กันเนาะนั่งไปสุบิญญาป่าวแม่งนั่งไปไปตั้งแต่ลุงมาป่าวเนาะเฮ้ยงอพ่อหน้าเนี่ยนะเอาบีเดียวลุงไงที่เปียวเปียวป้าป้าเชื่อใจแล้วงอโหดสุดอ้าวโหดทุกขันใจเจียวกูขันใจเจียวเย็บไปเลยป่วยเลยป่ะเพราะว่าเต้นเนี่ยจีดองอ่ะเต้นมาโหดดีดีอ่ะงอมาโหดอะไรเจียวอีทีนี้ที่มาโหดจีบป่ะ เดี๋ยวแม่เดี๋ยวขันเนี่ยประตูเนี่ยญาโกไม่เอาเนี่ยญาพี่ดอกตะญาตาเดป้องเต็นเส้นแซ่พี่ดอกที่กันน้องมาประสาทแจ้งเนี่ยย้ายเนี่ยประเด็นเนี่ยวุฒิแจ้งดอกมาป้องเอาเนาะเนี่ยเปียวมั้ยเนาะดูตาเดตะบี้ดิดูบาตาดูหลูမျိုးจริงๆพ้องจีปลิ่นบอกก็ปากวยาเปียวเดประสาทลงมาด้วยเนี่ยงาณีดูน้าเลอังงาชั่วแน่ตะไว้พ่อเมียมาฮอดแต่กูไม่เอาเนี่ยแม่เดี๋ยวขันเนี่ยญาพี่ดอกตะญาตาเดป้องเต็นเส้นแซ่พี่ดอก มันนี่มุเล่นเล่นอยู่กูไม่เอาก็ตาวดีอันนี้ยัดจะอยู่ไปดูกงเตยสุดอกกงกู้เตยยาวกว่าตัวเรือขยี้ตัวละเดี๋ยวเจเจไปกูตัวขยี้ตัวเนี่ยเดี๋ยวเจเจขี้ไม่ตัวบุล่ะกูไม่เอาก็ตุ้มยาเนี่ยย้อนไปดูตุ้ยอเมริกามาท้ากันเดี๋ยวสุบาร์ดอกมันเดี๋ยวเขาเยอะไปเลยยาเขามาไอ้บ่เดี๋ยวเจเจไปมาท้ากัน ผมไม่เอาก็ตั้วไล่เดกกูได้ยาวกว่ากูตั้วไล่เดตอดิเยลาเลเปียมะลาเนเยลาเลเปียมะลาตะลาเลเปียมะลาดีวอดุซาจังมาเลวกูมะลาเรากูพี่ยอดคาเดเปียวไล่แมเปียวเจเจลาดิล่ะลาครับโหมากอกกูตั้วเวบูตั้วไล่ดาโหยาวกูรูโบเวนำไม่มาเวเนญาลูลามวยเวเวไกลูลามูจูเวเปียขันลาลูลายีเวเนลูลามะดิดีซาจังมากูไม่เอาลากูมะลาโร ไปไม่เอาเลยมุโซบาเลไม่ทุกข์ลิ้นเปียวเจเจบ่ตุลิ้นไม่ทุกข์ครับเปียวเดียวไม่เอามาบุเนาะกูไม่เอาเปียมาลาโดเปียวเจเจลิลาได้ล่ะลาครับเปียมาลาโดไม่ทุกข์ไปมาเลย
ောက်တဲ့ရောက်ကမအိမ်မှာပြောကြည့်ကြပဲမှလည်းရောက်ကမအိမ်မှာပါဗျာနေတော့ငါကြားစကားတခုပြောမယ်ကိုမိပါကိုကိုဆဲတယ်ဆိုမြန်ကောင်းနေလောက်ရှိတယ်မဟုတ်တော့နားလဲလားနားလဲပါဗျာသူမြန်ကောင်းတယ်ဆိုကိုမိပါကိုဆဲနေလောက်တာရှိတာရောက်ကမအိမ်မှာနေရတော့လင်းမရှိဘူးလေသမိတ်တလုံးစားဖို့ရောက်ကမမျက်နှာကြည့်ရတာမေတ္တုကတော်တော်သူကမြဘဝခံစားချက်ဒုက္ခဖြစ်နေတာပြောကြည်ကြလေးဒုက္ခမဖြစ်ဘူးလားဖြစ်ပါရဲ့ဗျာပြောပြောကြည်ကြဒုက္ခမဖြစ်ဘူးလားဖြစ်ပါရဲ့ဗျာဒုက္ခနာကိုကြည်လဲဒီတိုင်းမနေဘူးပြိဿတနေ့တနေ့တနေ့တော့ရဒူလူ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 ပြောကြည်ကြဘာဖြစ်လားဖြစ်ပါရဲ့ဗျာမပိုက်ဘူးလားလည်းနေလို့သေးတယ်ပြောကြည်ကြဒီပိုက်ကြီးကမပူလာဘူးလားဖြစ်ပါရဲ့ဗျာတနေ့သောချိန်ကမှပန်ဝန်းကျင်ကပန်ဝန်းကျင်ကအမျိုးသမီးတွေကလိန်ညှို့ထိုးပြောကြတယ်ဒီကောင်မလဲသူရဲ့လိန်ရောင်းကြကုန်ဘုသူလေမင်းအောင်မင်းအောင်မကြီးမှာဒါကြီးဒီလိုဖြစ်လာတာပောက်ကရလူတွေနဲ့ကမြင်ကြောထားလို့ဒါကြီးဖြစ်လာတယ်လို့နင်တို့သီးခံအမျိုးသမီးတွေကဦးတူမျိုးဆိုသိကုန်မှန်တယ်ကိုတမိတ်ကိုစားပြီးတော့သူများအကြောင်းကိုပောက်တော့ကရဘဟုတ်ကဟုတ်ကပြောဆိုအတင်းပြောဆိုဆိုရင်နင်တို့လက်ထင်မှာမဟုတ်ပြလက်တယ်ကတဲ့အမျိုးသမီးတွေသီးခံတော့ငါပြောတော့အောင်းတော့ခဏနာပဲဘာဘောတော့နားလည်လားစိတ်မစိုးနေနော်သူများအကြောင်းကိုမဟုတ်ကဟုတ်ကပြောဆိုဆိုရင်ကြည့်တဲ့ဟိုမှာကိုတမဲကိုစားပြီးတော့ဘာကြောက်ပါလဲသူများကိုလိုက်ဝေပန်တော့ငါဘုတော်နားလည်လားမလားဒီကတော့နေတော့ငါပြောတယ်မဟုတ်မျက်နှာပြောင်းတိုင်းငါပြောတော့အရင်ကအနာတယ်ငါလည်းပြောတယ်ပြောတယ်ပြောလည်းပြောပြီးပြီစိတ်ဆိုးလားဆိုးပါဘူးဗျာကိုတမဲကိုစားပြီးတော့သူများเจ้าကိုဘယ်လိုပြောမလဲဟုတ်တော့ကြီးမဟုတ်တော့ကြီးပေါ်ပေါ်တခေါလေးလေးတခေါရွက်ကစောင်းကပြောတဲ့အတန်ကိုရောက်ကမအဖွားကြီးအကြာရောပြောကျေကျေမကြောက်ဘူးလားကြောက်ပါဘူးဗျာရောက်ကမအဖွားကြီးလဲစရိုက်ချမ်းချမ်းတနေ့တော့ချိန်ကမှာအဲသမီးလာစမ်းမချွေးမောက်သမီးပဲခေါ်တယ်ပဇက်သာသမီးပဇက်ကခက်ကျင်းကျန်ပွားဟဲ့သမီးလာစမ်းချွေးမောက်ကြိုးကြိုးလေးထိုင်ကိုဘောအရင်မှကြီးနေပန်ဝန်းကျင်ကလိန်ညှို့ထိုးပြီးတော့ငါ့ကိုပြောနေပြီငါသားမရှိမှနေဟာကြီးဖြစ်လာတာနေဟာကြီးလဲပဲဟာကြီးတော့မသိဘူးစားထဲမှာပါကြီးမှာတော့ပါမှာငါတော့တေးပေါ်အောင်ပြောရတာပဲဟဲ့ငါဘောတော့နားလည်လားနားလည်ပါဗျာဟဲ့ကမလဲငါသားမရှိမှနေဟာကြီးဖြစ်နေတာကိုနေဟာကြီးဖြစ်လာတယ်ငါဒီလိုပဲပြောတတ်တယ်ပန်ဝန်းကျင်ကလိန်ညှို့ထိုးပြီးတော့ပြောနေပြီကဲ့ရဲ့နေပြီလို့ပြောလိုက်တော့မေတ္တခညည်လေးချပြီးတော့ရောက်ကမကြီးကိုတောင်းပန်တယ်အမေလဲနာမြနေတဲ့ကြားတိုင်းတဲ့စင်ကျင်တဲ့ကြီးကောင်းကောင်းကြီးအပြည့်သမီးသက်သေပြေးနိုင်ပါရဲ့ဟောဒီကိုဝန်းကြီးဟာအမေသားရဲ့ရင်သွေးလေးပါလာကျမဘယ်သူနဲ့မှပေါက်တာကရကိုရာဖောက်ပြန်ပြီးတော့ဒီပိုင်ကြီးကြီးလာတာမဟုတ်ဘူးဘာဘောလားနားလည်လားနားလည်ပါဗျာနေတို့နားနေမနာပွားနေနာကြငါတော့ပြောလို့မဲဟဲ့ကောင်မလဲငါလည်းပဲငရကကြီးလာတဲ့ဒီကိစ္စမျိုးဆိုတာတညာတဲ့မပြစ်နိုင်ငါပြောတော့မဟုတ်ဘူးရောက်ကမဘွားကြီးပြောတာနေတို့ကြားလားဟိုမှာချွေးမလို့တဲ့ပုဂ္ဂိုလ်အတနာခံရောက်ကမောက်တောင်းမှန်တယ်ပြောကြည်ကြမတောင်းမှန်ဘူးလားတောင်းမှန်ပါဗျာငါသားမရှိမှဒါကြီးနေငါကောင်းပေါ်မတင်နဲ့ဟဲ့ကမနေငါအိမ်ကဆင်းသွားတယ်ဆင်းလို့ရောက်ကမကြီးအပြည့်ချွေးမကိုအိမ်ပေါ်ကနေချတယ်ငါပြောတာနားလည်လားအမေလည်းအမေသားလေးလားအပြည့်ခင်တာခဏစောင့်ဆိုင်မှလောက်လို့အသားလေးတုံတုံငိုယုံမိတမ်းပြီးတော့ခြေတလုံးလေးဖဲပြီးတော့မဲတုတ်ကစိတ်လေးပင်မလိုက်တာကိုယ်လွယ်တာလည်းဒုက္ခငယ်ကားချစ်အနစ်တရားလက်အပိဟိတံပယောကောဒုက္ခဝိယဟိဝိပယောကောဒုက္ခချစ်ခင်နေတဲ့သူလင်နေအေးခွဲခွာခြင်းရလည်းဒုက္ခဟဲ့ငါဘောတာနားလည်လားအမေကျမစိတ်မမဲအမေသားလေးပြန်လာအောင်ခဏလေးတော့ဆောင်ဆိုင်ပါလားဒီကိုယ်ဝရင်မကြီးနဲ့ကျမတကောင်ကျွဲ့တမျက်နာရှင်မျိုးတောင်းဝဲလည်းမရှိဘူးထင်ပါတယ်ငါထင်ရတာဟဲ့ပြောတာလေနားလည်လားနားလည်ပါဗျာဟဲ့ကောင်မနေရှာရှည်ပြီးတော့ငါချစ်တလို့လာဖေးမတောင်းပန်နေနဲ့ငါသားလည်းမြန်မာလာတာကြပြီးသိမ့်မမ်းမသိရှင်မမ်းမသိနော်နေရဲ့ဒီအရှုံးတုံးကြီးကိုငါကောင်းပေါ်လာမတင်နဲ့ဒီကောင်မဟဲ့နေအရင်ငါအိမ်ဘောကရှင်းစမ်းရောက်ခမကြီးကြိမ့်ကြိမ့်အပြင်နေကြမောက်ကြတော့ဒုက္ခများကိုဝော်အရင်မကြီးနဲ့အေးအဝတော်လေးကောင်းပေါ်တင်းပြီးတော့အိမ်ဘောကနေဆင်းလာတယ်ပြောကြဲကြဲလေးမဆင်းလာဘူးလားဆင်းလာပါပြီဗျာဘယ်သူလဲပဲကြောက်ခါလာသူကမြတညာတာတဲ့ပေါက်တင်စဉ်းစားပြီးတော့သူ့ရဲ့လင်းဘုသူလဲဥမင်းအောင်နဲ့ကွက်ခွာကြည့်ရတယ်ဒုက္ခကိုယ်ော်လွယ်ရတာလဲဒ
Yoka, Bawanjing, I lean you to Vido, a Bioto Akaye, Soto Kayandale, Yoka, Yakoma, Ninja Daleve, Yoka, so Kanaji, ha, Yoka, ba, Jesus over Kanaji, ha, Yoka, ba, Kandayala, Yoka, Vesa, where do Jamamo Kanajija? About a Nalela, the other Bogo, need to go on Najawe. If not use it, don't copy the young Laumet that they might. So don't need to design young Nata. Get your young, may don't call at your dear Abel and him as in La Bula. Hey, Negache? And India, so the Lutin Yanda, the Bombins and Layade, go ye may own at two year Lingule, Manegalo, Dini Luko, or Yimajin, or Yima to Lingashi La Bula, and La Pipo. Hey, you're not in Nalela. Manegalo, the Negalo. Go me out di langa dua de piana ye di langa la me su video ni nao tu lai me su awo do li gambo di mi do tua video la lai da nu ya di kulu ni ga bu pau ga du ki ya ban langa le jie kana gu lu ya da le pio jie jie kana gu sin ye la du ka la u jin za li he ma go na na le ha lu du me ni don mian ji ye ta wo di ni ya su ju dua de li Langi yi don ne de kule yao yon lambi ma siya de kumye do. Pe man de ku wongji abye loe la de doka wato gale gambo de la de. Shai di nye nge ngô bi do te yao de la lai de kayi. Pe man no do. Lambi ma siya de kumye do siya po te bi do keta anna yu de. Che zan che je nga mami ammi de anna ma yu la. Wadu anna yu. Me doka le. Siap buat debut dok, kita tayar debut terlalu lebih dok. Now you need a cima be. Ilu ada resri dan lihat hodo di do abye. Baik na debut dok, thale thale yo macam itu dua lima keliling. Wah, mui dah abye. Mian lagi dah. Yo, caj mau mui ulah. Kalau mui, dedu le keliling mui dah dah. Wah, yau jali. Yo, caj balik le. Yau jali. ละเตียวเดกลิลิอาเปมวยแลมวยพี่ยอปาลาเดตุ้ยเอ็งยีเดปะโซดีเดไมดีอาเปคิดตาคิมพี่ดอกลิลิโกเลกาวอุเนกาวลิเนคูพี่ดอกคณะพุบพี่ดอกญิณาเลพอเสียปอกานี่ซีนพี่ดอกอเมดอกกาเสียเบน่ามาจีเดช่องๆเอ็งไอน้ำมายีตั้วกันเดยอเจเจบาบากะลูดิคลิมวยดอกงามามีกูกูนวดดิมวยดอกงามีกูเดลิ ตัวแต่เดียเยสุดอกไปเจียนเย็บได้สิจ้าวยีตัวแค่เด็ดที่มาเย่ลงอ่างทิ้งอับยอดเนาะซาเดมารอยีตัวแค่เด็ดปานเนี่ยเจียเจียปัดตัวแค่ตัวตามมาท้ากันบุล่ะไม่เจ้าก้าเล็กตัวเล็กเดียวเสียเนี่ยแค่เว่ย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 อับยีตัวเล็กเดียวปีเดียวยันสิจ้าวก้าก้มเดียดกับจีเดียตาวัดที่ดูล่ะเสียหน้าดูเลยยาวๆคลิ้งอุดันเจ้าบาลียอเฮ้ ลูกเดิมมันนี่โดนเนี่ยจีเอแต่มาละคลิ้ดเดียวตาวิพี่ยี่ต้องมาขนาดท่าตาดีน้องมาจุยตาขนาดท่าไรเนาะเตียสุดละไทยเดียวดูยังฮันดามาอุตมาดีทูดาฮอเดต้าดูพี่ยี่ได้ดอกใส่สุดละเนี่ยใส่ใจดูมาพี่บุ๋มเลยเนี่ยดูพี่ยี่ที่ใส่ยาวตัวเองมาพี่ยี่ที่ใส่มายาวดอกขนาดที่งานไปนานเนาะเจ้าสุดเด่นเลยเนาะพอผู้ชมมาเลยเตียไว้สัวคุณลูกเต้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 เ
ไปหอดูซะจ้างเปียเปียเจียอ๋อไม่ดอกก็บ่มาย่าซะจูก็คงเตะตะบาจีเสียนน้าโตไม่อยากเกคลิ้งโกตันแลจ้ะยะฮะลุงๆมณีต้นนินจีเยกะเลมาละคลิเตยอ้ายาป้ายาอาเปียงโกนี่ดาไปดูบาไล่ไปดูบาไล่ลูกเสียบ่สู้ซันเส้นยีบิ่ดอฮะเตจีละดอฮะคลิเว้พิวๆจ้อจ่อนีดาเยมวยเกงกาซาคลิเตยมาละ ที่ไหลดอฮะยောက်จาเลยแหละหอบีงาโดยะสนีมောင်းนั้นไอ้ทางอยู่ดาไอ้ทางจาดาจาบีตันตมิยาดนาเตียงมามะมวยแหละดีเตเตเลโกเปลี่ยนอยู่บิดอมามะยะโกเปลี่ยนไปเยดอมะยะดอวันเมียนวันตาผิดไล่มาโซบิดออตุยเลนี่มะยะไส้ชั้นตําแมอี้โกชีแดตีบิดอคลิโกอ้ายาป้ายาปวยจีบิดอตะกายีนาวจ้องเปลี่ยนตัวดาเปียวเจเจเปโกเปลี่ยนอีนาวจ้องดงกาดีเดเปโกเปลี่ยนยาซะจู
Yazajo, your Jabago Bia. My Doka, like Yile Cabio, Siena, the Bia Lado, Ziapo, my Gila, do your thumb, and she double. Chizan Jaja, she the Yella. Hagama, so we are Yen Pansi di Bamal, Lenapene, Aya Baya, Yen Pago, Tibido, Medoga, the Ben Pala Jabido. Ziapoma, Lule video, Mulida, Doka, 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 Bridiwa, Muyana, Doka, Yenema Bulan, Lida, Doka, Dani, you got Nayozin, Mamia, Bime, Maya, Dali, Kula, Lesella, Abingago, and Luvido, Pala, Dali, Kudo, Machido, let only ye dema, Simenza, the La Jali, Bezada, Bezia, Yalu, Baby, your memory. Tae, Tadu, Levin, Wigging, as a Glego, Tayos, and Pibido, or Ore, Ore, Pizan, Jem, Ovula, Doka, Doka, be there, Tayos, and Mali, Tunyago, Doka, be the Mabuno, Coco, go, Doka, be there, Tayos, the Jango, or Nidu, Anita, Rapo, now so my Tessa, Levan, and my Nico Chome. My brother, Nidu, none the Lama, the Lama. We say, my young Kalilu, you do not go beyond your day. But Lodi Mammy, Yadet Nayozin, Jude, the Lisan Lugoye, a waits up with Yaman Luga Matida. Hey, you're not in Nalela. You never be that a Google or Doka Benidala. Daddy Mugade, who let me doga. Aya Baya Gineo, Abian Moyo, me damn either. Lule Movida Dobby, Mana Jale Mabiano, who shed the Lama Dodobu, Holy Lubego, Ludumani, don't name ye. Kaledunga Guado, my baby, J. Singing Lolo, so we know. I am by a madam, Doka singing Lolo, don't need the good day out there. Moyo me damn be the boy like that. Is there Balanti, Dikanda Gine, Medoka, like Doka, women to the Zanango, and to sing with the Zanata. Don't let your book on there. Hey, you're not in Nalena. Where we want it? You can be the young man, same as Jada Jabez as a baby, J. But two dog boots of the two singing are on name and do the Ye yonder coach the Yadali. No, they be ma, Bale. So you chant the Dali, go ye that the man not buy. Not the young young mo, my young jibu, the young and the young boys as well in it. My young jibu, no. So my brother, none at all. Hey, about it, now you see. Pure change your body, eh? My government of Patasa, you do so need you down, you down. Lagapan dah mahu, mami yang ada tanya orang sih jodoh dili apa, tabu tuan orang malu era, kena lai lor, tuan ini kita mah tuan lai dah lah, tuan dah lini abi merau ganggu dek tuan di tuan lor dalam lor heyo, betul tuan tu nido cahul lah, di mah sedang mali, aku tega lai ngah hello tu hutua, hello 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 ngadu kau betul di ngah kau biar jola, tuan ini dia malah kuat dek kau oye di tuan betul tuan ngah, nak kau tu kau biar lah, hey ngapun lah, jala. Don't need them, I am by a weather by a mood at Nanu, Yakan Nane. Don't need them, cool daddy, the Yaldan leader, lovey, lovey. Pure, change your badaji. Cool daddy, Lulabio, the Tamian Lulabio, the Mosu Lulabio, the boat. Don't them, my jitter tongue out is that Piabi, the Yaldan leader. Pablo Lubio, Mosu Dila, cool daddy, the Tamiadila, the Yaldan leader. The Yaldan leader, cool daddy, got better than it. And you're the media, you're more than let your hair. Ludumani don't need ye Kalema, let me use the medium who than Javi. Mago and the Abuma Bogola, the Cedilla Baida de la. A do they van late to Susan Saint Jim Mel Subido. Mago and the Abuda Bogosu Yanga Bia, Lambert Subido. Tang out is that day, landed lady, Dodi Nyadi, Saint Lumia de Lay. A saintly mountain video, Choboka Niyama. Quevido, Ginida, a man did not our yenny. My dog called it the Zazarin and will be the lap if you be Nina. We don't change a Manila Hula. Don't need that good. I'll just see it. Oh, we are like you don't use me the away. But you are not the Silla Bulula. Paga by late Susan Sigin and now they are your Charlie kneeling with that Charlie, the Kuda in the same with Ali. She let your heart look up and use me. She let your yogi let your job. Amen. Now you're all look down my leg the yom of your bow. Hey, never do let look your light door. Medogalaji to Lenchi Kodaji Yenko. Hey, my brother, Nalela. Yesi, Yesi. Sene, are you name it all?
ဟဲ့ပြောလာနေနားလည်လားနားလည်ပါဗျာဟဲ့ကျမလူသားပါလာကျမရဲ့နာမည်ကမဲတုကလို့ခေါ်ပါတယ်ကျမရဲ့ဘဝဒုက္ခပြေလာတာဒီလိုဒီလိုပါဒီလိုဒီလိုဆိုပြီးရောပေါ့ကွယ်ကိုမရောက်တဲ့ညောင်းတဲ့ပေါ့တယ်ဟိုလည်းကလေးဝေးတဲ့ကလေးမျိုးစိတ်ညစ်လို့ကျမရောက်လာတယ်သူ့ဘဝရကြောက်ကိုအကုန်လဲပြောလိုက်တော့ခုသားကြီးကဘယ်လိုပဲသားကောင်တွေတက်ပြန်လူရပြီးတော့နေစင်ညစ်မှန်ပြီးတော့ နေနေလိုက်ရင်တဲ့ကမျက်စိကမြင်လိုက်တဲ့အစင်ကြောကြောလေးနဲ့တဏှာကအချက်ကတိုက်တော့ပြေးလိုက်တော့စိတ်တဲ့နုညံ့ပြီးတော့မေတ္တုခါလက်နေရအတန်လေးနေရုပ်လေးနေဒုက္ခပြေးလာတဲ့ကြောင့်လေးငါကြားရတာငါသနာလိုက်တာလက်နေကငါသနာလို့နေဒုက္ခကိုငါမဲ့ဆိုမေတ္တုခလက်ကိုကင်ပါလေရောခိုးသားကြီးကင်တာနေတို့သိရောပေါ့ဟဲ့ပြောတာနေညာကြားလားကြားပါရဲ့ညာရောပေါ့ကွ ကြောက်ချေချေမညာဘူးလားညာပါရဲ့မေတ္တုခါလက်ခိုးသားကြီးကိုမချစ်ပါဘူးကြောက်ချေချေချစ်လားချစ်ပါစာနေပင်နေပြောမယ်နော်အပိယေဟိသံပယောကဒုက္ခခိုးသားကြီးနေမေတ္တုခါမချစ်ခင်မနေသေးပဲနဲ့အတိအာနမလေးကိုဆွဲပြီးတော့ပေါင်းသင်းစဉ်းစားပြီးတော့လိမ္မယပြဒူဒူနေရတာလည်းပဲမချစ်ပဲနဲ့ပေါင်းသင်းရတာဒုက္ခပိယေဟိဝေပြောကဒုက္ခငယ်ကချစ်အနစ်တရားဆိုသလိုတညာတတ်တဲ့ပေါင်းသင်းစဉ်းစားပြီးတော့ ခွဲခွာရတာလေသူခမရဒုက္ခမှာပေါ်တာနောက်လေလားမှန်ပါပါဗျာနော်အိတ်တော်ကြီးအရေးကြီးတဲ့အခြေခံလမ်းလေးကိုမတက်ပြေတန်ရုပ်စဉ်အရှုပ်ကောင်ဣဒံခန္ဓာငါးလီကုန်မနီမှာဒုက္ခစီတို့တော့သန္တရာသိငုံတဏအရှုပ်ကိုဘုသူချုပ်တာလေတဏပြောချင်ကြပဲသူလေလူချင်းရှာရ ရလျင်စီမံစီမံမေမောမေမောဆွဲလန်းဆွဲလန်းသိစီသိစီဝန်တို့ဆောင်ဆောင်ဆောင်ရောက်ရန်ဘွားဤကိုပါမှန်သားတဏမူလာဒီဟဲ့ပြောတာလေနားလည်လားကဲမေတုကလက်မချစ်ခင်မနေသေးပဲနဲ့ခိုးသားကြီးနဲ့ပေါင်းသင်စင်စံဒူဒူနေရတာလည်းပဲပြောချေချေဒုက္ခမများဘူးလားများပါဗျာမှာပေါ်တော့နားလည်လားနားလည်ပါဒူဒူနေလာလိုက်တာသမီးလေးတရားမွေးပြန်လေရောခမင်းမြတ်ပေါ့ ပါမွေးတယ်မွေးပါဗျာဘယ်မှာမွေးဒီတော့မှာပဲကြောက်ချေချေမွေးဘူးလားမွေးပါဗျာတနေ့သောချိန်ကမှမေတ္တုခါကလေမေတ္တုခါကသမီးလေးကိုနှုတ်တိုင်နေတဲ့အချိန်နေတို့ကြားဘူးလားမလဲလင်းနေမရရှာနေသွားလဲဘာပြောတာလဲရှာနေသွားတခါတလေပြောချေချေမကိုက်ဘူးလားမကိုက်ပါဗျာလင်းနေမရလဲပဲတခါတလေ ဟုတ်ကဲ့တယ်အိုးနေလို့လည်းကိုင်းတယ်နော်ဓမ္မိတ်ကိုင်းတာကိုင်းနော်နိုင်ရွေးကိုကိုင်းတယ်ချမ်းရရမကိုင်းနဲ့ကိုင်းပါတယ်လေပြောလင်းနေမရလဲတခါတလေရံမဖြစ်ဘူးလားဖြစ်ပါဘူးစိတ်တော်ကြောင့်မတိုင်းဆိုင်ရပြောပြောပြောချေချေရံမဖြစ်ဘူးလားဖြစ်ပါဘူးရံပြတော့ခိုးသားကြီးကစရိုက်ခက်ကြမ်းကြမ်းဆိုတော့ဓာတ်တွေဒုတ်တွေကိုင်မရောက်ကိုတတ်မဲ့ပြမဲ့လေလုံရောမေတ္တုခါကနော်ငါလင်းလိုက်စိ
ကျောက်ပေါ်ကောင်းတဲ့တော့တာပြောချစ်ချင်မကောက်ဘူးလားမကောက်ပါဘူးမယ်တို့ကစိတ်နဲ့ငါလင်းလဲငါကိုတန်းတော်မယ်အေးငါလေးသိတော့ငါပဲအသေးခံမယ်ငါရရင်သေးလေးပြတဲ့ဒီသမီးလေးကိုတော့ငါအသေးမခံဘူးဆိုတဲ့အမေးရမြစ်တာဘလောက်ကြီးမလဲလို့ညိုတန်းနေပြီးတော့ဘလောက်သမီးလေးကိုလေလင်ကတတ်ဖို့ရတဲ့တောင်းကပြီးပြေးလာတော့ဘယ်လိုပဲအာယူပြုံးနော်အားရပါရပွေးကြည့်ပြီးတော့သမီးလေးကိုပခဲတဲ့ပြတဲ့လိ
ပြီးတော့တို့နေတို့တော့မသိဘူးငငငငတော့ကနယ်လေးမှာတုတ်လေးမှာလောက်ရှိတဲ့သက်တမ်းပေါင်လေးနဲ့ပစိုးလေးနဲ့လေးပခက်အမွေလွဲပြီးတော့ချောသိကြငငငငငတော့ကငါအိပ်ဘူးတယ်နေတို့လဲနောက်နောက်ခွင်းငယ်တွေတော့သိမတွေ့ဘူးဒီမှာရေဒုငငငငတော့ကလေးဟဲ့ပြောတာလေးနားလဲလားနားလဲလားတဲ့တောင်းနေလောက်တာတယ်ပစိုးနေပခက်ပါတောင်းနေခလေးမလေးကောင်းတီပြီးတော့အာရပါရဟဲ့တဲ့ကွဲပြီးတော့ခလေးမလေးတအောင်ကိုပါလေ သမီးငိုတဲ့အဲ့လက်ကြရဟုတ်မှာမေဒုက္ခနေငါဘောရနားလဲလားနားပါဗျာခိုးသားကြည့်လေအေးနေတလားတောင်းအပြင်သမီးလေးကိုငိုအောင်အပြင်လောက်ရကောင်းလားဆိုပြီးတော့အာရပါရမေဒုက္ခကိုလေးချိန်လုံးနေရိုက်တာဒုံနေရိုက်တာတချိ့ရိုက်တချိ့ဒါရတန်းချင်းသေးနေသွေးတဲ့ဟဲ့ကလေးရဲ့ကလေးပြိတ္တာရေးဒီဇန်လဲမေဒုက္ခရဲ့ဘဝကိုတော်တော်ကိုသနာဖို့ကောင်းတယ်ပြောခြေခြေနေတို့သနာဖို့မကောင်းဘူးလားကောင်းပါဗျာ ตาจีนกูจีนสาจีอายาบายายไปတော့แม่ดุกขะโง่ไล่ตาโง่ไล่ตาเลี่ยงจ้าก็
ကြည်ကြည်နဲ့နဲ့မရောက်ကိုလေတော်တော်ရိုက်ချပြီးတော့နင်ကောင်းကောင်းသတိတော်ငါပြန်လာရင်နေကိုတရားသမ်းမယ်ဆိုပြီးတော့စိတ်ဆိုးပြီးတော့လှန်နေလေးတွေဒုတ်တွေတောင်းကောင်းတွေသာဘူးရတယ်လင်းနေဆိုလေတော်တယ်သွားမဟုတ်ဆိုတော့တောင်းကောင်းတွေရှာနေကြငါဘောတော့နားလည်လားနားလည်ပါဗျာမင်းတို့ကလည်းအာရပါရရှာကြီးတငယ်အပြင်လင်းရဲ့ရိုက်တဲ့အနာတန်းချင်းကြောင့်ဒုက္ခပေးတယ်တန်ရုံးစင်မလေးသူခန္ဓာကိုယ်
ကောင်းလေးတင်ပြီးတော့အာယပါယငိုးပြီးတော့ငိုနေတဲ့သူရဲ့အေးမြည်ကြီးကြတဲ့တောကပရိဒီဝါခဏတလဲအော်ဟိုမှာအာယပါယငိုနေတဲ့ရင်သွေးလေးပြည်တဲ့သမီးလေးကိုအာယပါယပကဲတဲ့ကကွေးကြည့်ပြီးတော့ထိုင်ပြီးတော့အင်ဂျီဆွဲလန်တို့လေးအပြစ်ပကြကတို့တဲ့နို့လဲတိုင်လိုက်ရောလေပေါ်မှာကောင်းလေးတင်ပြီးတော့အာယပါယငိုလိုက်တဲ့မြည်ကြီးတွေကလည်းသမီးတွေဘိုက်ဘောကရွှဲရောပြီးတော့သမီးရဲ့ကောင်းဘောကကြားလ
လူတို့မနီတော့နေကြီးကြတယ်မှာလင်းနဲ့လဲတွေးမခန့်ချင်းတော့ဘူးတနောက်ဘူးကောင်းလိုက်တယ်ဘောငါတို့တာနေလို့နားလဲလားမလဲလားမသိဘူးဟိုလဲငိုတယ်တန်ရုံးစင်းလဲပြတယ်သမီးကိုဘယ်လိုပဲချစ်ပြီမဲ့ခေပြီမဲ့သူခမရရှာလဲသူမကျွေးနိုင်လဲဘာပဲပြပြသမီးကိုထားခဲ့ပြီးတော့အာရပါရထွက်လာလိုက်တယ်မဲဒုက္ခမဲဒုက္ခရောက်ကြည်ကြည်ပဲမှာချမ်းသာတဲ့ရှိတဲ့သူဘောကရောက်ရောက်ကြည်ကြည်သူဘောမှာချမ်းသာ
เอ้ยไม่เดี๋ยวก็แล้วแล้วดีลงมาอยู่ยาดำบาดาโตเลยแล้วมาไหนยังช่วยไหนเนี่ยโฮมาตายอย่างจะเลี้ยงมวยกันเนี่ยสี่ยันนั่นดูแล้วดีลงมาอยู่ยาดำบาดาไหนเนี่ยเปลี่ยนยาวลาละเปล่าเจเจไม่ยาวลาบุละยาวลาเราไม่เคยได้ตาหูเปลี่ยนไปดอกแต่ย้อนเสียงพี่อายุได้ปู่ไปดอกมวยเลยย้อนเฮ้ยมาบ่นน้องเลยละเอ้ยอายาบายังโอ้ไปดอกไม่เดี๋ยวก็เชื่อใจตัวไปดอกน้องส่ง ไปยาวตัวทะเลสุดยาจะจูยาวตัวนะเปล่าเจเจไปกูยาวตัวไม่เดี๋ยวก็ตามมีเป็นยังไม่เลี้ยงเป็นยังยาจะจูมอยู่เยอะไปคุณนี่จังมาตัวนี้เด้อไปคุณนี่ตัวตีละดูต่างกันดีกว่าอย่าให้ไปคุบบอกมีดมีเดียวไปคุณดูวอลุยานเองคุกเกลือเปล่าตีละจริงจังบอกเอ็งจะมาตัวนี้ไปเด้อไม่เดี๋ยวก็อะไรก็มันดีบุซียังไปโดนนี้เด้อ เดี๋ยวเจเจไปยังไปยังสิยังไรเปล่าละไรตีละจริงจังมาเลยนางสาวเลยจะยอมไม่เดี๋ยวก็นี่จะไปเชยเลยจะลายอย่างนี้เป้าเลยจะลายอย่างมันจะมีดอกเรียนลิมาแบบไม่เดี๋ยวก็ยาจะจูบอยู่เด็กก็มีกันมาลิ้นยังเด็กก็ไม่ได้เอาก็ยาเปลี่ยนยังลิมเป็นยังน้องมาพูดอ่ะน้องเลยเราไม่เลยน้องนางสาวเนี่ยเรียนลิ้นนางไม่เท่มาติมาเป้า สาเหตุมันเบาๆเป็นน้ำมันจะปิ้งยาบาบขนาดยุ่งไหมกูแทนชินเนียร์นะกูแทนชินใจไม่สู้เนี่ยเนาะกูดูเนียร์นะกูดูเนียร์เนี่ยเอ้ยเลยกูดูเนียร์ไม่เดี๋ยวก็ไม่เดี๋ยวก็ตัดยันเลยย่อเจเจบาลเลยโคเซชินเนียร์กูแทนชินใจไม่สู้เนี่ยเนาะงานน้ำมันไปอยู่เดี๋ยวดูมาบาบูเฮ้ยพี่เราเรียนนั่นเลยล่ะไม่เดี๋ยวก็เซนแล้วกูจะมาจะเล่นไม่ได้ลาบีกูแทนชินจะได้มา เฮ้ยพี่เราเรียนนั่นเลยล่ะกูแทนชินเนียร์บิดอ่ะไม่เดี๋ยวก็อยากจะจูมาเกาหลีได้ยาวเว้ยอาบีเกาหลีสั่งยี่ฮิโอเนี่ยเอ้ยไอ้ดาวเย็นเสบียเดียร์ยังในเดียร์เดซ่าจีเดชินเด็กเนี่ยจินนั่นเนี่ยเอ้ยไอ้ดาวเย็นเสบียเราสีบายเลยเสบียบีไม่เดี๋ยวก็ไอ้ดาวเย็นโตยามยามมาเสบียเดียร์ทำไมถึงมาดีเดียร์บีเลยขาดเลยอาบีเดียร์ก็ได้เสบียสุดเนี่ย ชินนี่มันก็ไม่เนี่ยเดียวนะคุณมาโตยามยามมาไม่เดี๋ยวก็อาศัยบีบ้าบีโย่เจเจอาศัยมาบีบุล่ะนี่ดูแลอาศัยมาบีบีบุล่ะ
ไม่เจ็บเจ็บอะไรไม่เห็นอะไรชอบทำกิจพิเศษอะไรถ้าไหนเราไม่ได้ขับย้อนเจ็บต้องยามยามมาเสียมาบีบุลาเฮ้ยไม่ยามเลเวลลิงบ่มาบีบเจ็บเจ็บติดสามจีบุลาเลี้ยงเลี้ยงไม่ยามบ่มาติดสามจีบุลาไอ้ดาวเยี่ยมเสียบีดอกบีบเจ็บเจ็บสีบ่ายไอ้ดาวเยี่ยมเสียมาบีบเป็นมาบลังเป็นเช่นตาบลังเป็นยาย่าน้องเลี้ยงเสียไม่ยากันน้องก็ที่กันมีกงนับเป็น ไอ้ดาวเยี่ยมเสียงมาบีเป็นมาบลังเป็นเช่นตาบลังเป็นยาย่าน้องเลี้ยงเสียไม่ยากันน้องก็ที่กันมีกงนับเป็นไม่ยากันเป็นลมเป็นเสียจันเลี้ยงกันมูยูเป็นที่กันมีเล็กกงนับเป็นไอ้ดาวเยี่ยมมาตัวหนีบุยจีเดไอ้ดาวเยี่ยมเสียงมีเดสสาชิมาบาลเลยที่วันเยี่ยมสุดละที่เจ้าสุดที่เจ้าสุดเบี้ยเจเจเลยมาตัวเดบุละเฮ้ยเบี้ยเจเจมาตัวเดบุละไม่เดียวกันแหละตัวเย่ไอ้ดาวเยี่ยมตัวยามยามมาโกเซนชินเนียบีดอเซบีไลด้าแหละมาบอกเราเนาะเ
ဝါစာစင်ကြီးမှုကလည်းပဲမြန်မာဆန်တယ်ဟဲ့ပြောတာလေနားလည်လားနေတိုင်းနေတိုင်းမဲတုတ်ကားစီမှာလာပြီးတော့ကုံလာယူလိုက်ပြန်ရောက်လိုက်လာယူလိုက်ပြန်ရောက်လိုက်ဘယ်လိုပြောမှာဖောက်တဲ့အခလိမလေးပေါ့သူ့နောက်မဲ့ကမအလားလို့ခေါ်တယ်ကြောက်ကျေကျေဘယ်လိုခေါ်နောက်မဲ့နဲ့လိုက်တဲ့အတိုင်းပဲလာလာပါပါချောချောလေးပေါ့အဲ့ဒါခလိမလေးမလာနေတိုင်းကုံလာယူလိုက်ပြန်လိုက်ဝင်လိုက်ထွက်လိုက် မြင်လဲမြင်ပါများရောကိုစားရှိလို့တဲ့ပုဂ္ဂိုလ်ကကြီးစံမဲ့ဒုက္ခအပြင်ကိုမလာလေးကိုစိတ်ဝင်စားပါလေရောတန်ရုံးစင်တော့ငါတခိုက်ဒီအပိနေတာမဟုတ်ဘူးမရကြီးရှိရင်တန်းနေနောက်မရလူချင်းနေငါဒီလိုပဲပြောတတ်တယ်ငါဘာသာနားလည်လားနားလည်ပါဘူးဟာလေကြိုက်တော့မရှိငိုက်တော့မရှိငတ်တော့မရှိဆိုသလိုတနေ့သောခြေကမှာကိုစားချင်းနဲ့ခိုးကြောင်ကိုပွဲလဲမလုပ်ဘူးမဲ့ဒုက္ခကိုဝင်ဝင်လင်းလင်း ပြောပြီကျွန်တော်နဲ့ဒီလိုပဲပြောကြရအောင်သူတဲ့အသိငယ်တာကိုနောက်အိမ်ထောင်တယောက်သူလိုချင်တယ်ဒီလိုပဲပြောကြရအောင်လူရဲ့ပေါ့မေတ္တုကားလည်းသဘောထားကြည့်ပါနဲ့မောင်းနဲ့စာထဲမှာတော့မပါဘူးကိုဆိုင်ရှိကိုမေတ္တုကားခေါ်လိုက်တယ်ရှင်နောက်အိမ်ထောင်ပြူးမဲဆိုရင်ကျွန်မကိုလည်းမထားခင်နဲ့အမေကျွန်မအိမ်မှာနေတိုင်းနေတိုင်းအပြည့်ဝင်ထွင်းနေတဲ့ ကောင်းလာယူပြန်ရောက်နေတဲ့မလာလေးဆိုတာတော်တော်လိမ့်လိမ့်လိမ့်မတဲ့ရင်လဲရင်ကြည့်တဲ့ကျမပေါ်မှာလဲပဲလက်မိပါချွေးမြူးကိုမောင်းမအရင်ကြံပါမှာကျင်းတန်တတ်တယ်မလာလေးပြေးကြကျမကိုယ်တိုင်ပေးစားမယ်ဒီယုံရင်တော့ပြောဆန်းရှင်ညင်မလားညင်ပါဘူးမညင်တော့မေတ္တုကပေးစားတော့ညာဘောမယကြီးမယငယ်တအိတဲ့နေတဲ့ငါဘောတော့နားလေလာမလဲတော့ ဆန်းရှင်ကံကောက်လိုက်တာပြောကျင်ကျမကောက်ဘူးလားကောက်ပါရဲ့ဗျာမရပဲနေရမရပါဘူးဒီကကြီးတွေကျွေးနိုင်ရင်ယူသာယူတော့မလုံးနေနေတော့ငါဘောက်ကရောက်ပြောတော့ငါရတိုက်ပစ်ခဲ့တာဟဲ့ပြောတာလေးနားလည်လားကျေကျေပြေအင်္ဂိုင်းနေမဲ့နေဘူးနေငါဘောတော့နားလည်လားနားလည်ပါဗျာကိုဆန်းရှင်လက်မဲဒုက္ခပြီးတော့ဘူးသူလဲမအလားမယကြီးမယငယ်မယငယ်မယကြီး အတူတူအပြင်ပြိဿရေနော်မယကြီးမယငယ်ပဲဖြစ်နေကြတအိတ်တဲ့နေတဲ့အချင်းပြေတဲ့လိုက်ပြီးတော့စီးပွားရေးအပြင်အစင်ပြေတဲ့ပြောကြကြစင်မပြေဘူးလားပြေပါပါဗျာတာယာတဲ့အိတ်ထောင်ရေမေတ္တုခလင်မနေရဘုရားတောရာပြောကြကြမနေရဘုရားပါဗျာတရားဝဲတွဲမှာမိတယ်မေတ္တုခလင်မနေရဆိုလေးရောင်လဲဟဲ့တရားဘုသူလဲဆိုဖုန်ကြီးနဲ့မတော်ပါဘူးဘာကြိုက်ကြရောဖုန်ကြီးရတရားဝင်တဲ့ဘာဆိုင်လို့လဲဟဲ့ပြောတာလေးနား
ပြီးတော့ဘောအိမ်မှာဈေးရောင်းရင်းနဲ့နေလက်ခင်ပြင်းပြင်းရှိတာနဲ့မရကြီးမရငယ်နဲ့ရနိုင်ရှာတယ်ပြောကြည်ကြည်လေးဘာလို့တာမှန်ပါဗျာမလာလေးကမဲတော့ကရဲ့ကောင်းမှာနိုင်ရှာတယ်နေတို့လည်းငငယ်တို့ကနိုင်မရှာဘူးလားနော်နိုင်ရှာတယ်အဲဆွဲလိုက်နဲ့တော့လိုက်ပြီးတော့မလာလေးကတကားခြေစင်းပါလေခြေစာသူကြီးတဲ့အမျိုးသမီးပြင်းတော့ ခြေစင်းနဲ့ရောင်ကြတဲ့ပြင်းတော့ကြောခင်းနဲ့ဖောက်ယူတဲ့ပြင်းတော့ကြဲကြီးဘောပကားတဲ့ပြင်းတော့မှိန်ဘုလားဘုလားဒီကုသဆိုနေကိုကရန်နေကိုမာတို့ဘက်ပြောတတ်တယ်။ငါပြောတာနားလည်လား။မဲတုကကခြေစင်းနဲ့မလာလေးကနိုင်ကြတယ်ပြီးတော့တကမလာလေးကတကခြေစင်းနဲ့ပြင်းပြင်းရှိတာနဲ့မဲတုကကတကပြောချင်ချင်နိုင်မရှာဘူးလား။ဘယ်မှာရှာတာ။ ကောင်းပါရှာတော့သမင်းပြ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 အဲ့မှာနဲ့ရှာရင်လက်လက်ငင်းချင်းကမာလာလေးရဲ့ကောင်းမှာဒံရကြီးကြီးကြီးအပြင်အကွဲကြီးလက်မြင်ရောဟဲ့မေဒုက္ခက
ညီမလေးလက်နေရဲ့ကောင်းမှာတရားတန်းချင်းကြီးနေပါလားဟုတ်ကဲ့ပါအမရဲ့ကျွန်မကောင်းရဲ့တရားတန်းချင်းကြောက်ကိုယနေ့ပြင်းပြင်းစီတန်းနေကျွန်မဘွားရဲ့အတိတ်ဆန်ကြောက်ကိုအမကိုကျွန်မပြောပြခြင်းနဲ့မလာလေးကကျွန်မရဲ့ကောင်းရဲ့တရားတန်းချင်းဒီလိုဖြစ်တဲ့ကြောက်ရတာအဖေပြောပြလို့ကျွန်မသိရတာဒီလိုပါကျွန်မရဲ့အဖေကလေလူတို့မနီတောင်းမြန်ကြီးရဲ့ကလေးမှာတွန်းနေကြီးမှ ဟဲ့ငါဘောရနာလဲလားတောင်းနေတယ်မှာကျမရဲ့အဖေရောအမေရောနေတဲ့တနေတော့ခြေကမှာအဖေကအမေကိုသတ်မဲ့ပြန်မဲ့လဲလောက်ရအမေကရင်ခွင်တဲကနေပခဲတဲကိုပြတ်တဲ့လိုက်တော့ကျမခေါက်ပခဲပေါင်းဆောင်နေထီးပြီးတော့ကွဲသွားပါအမရဲ့အဲ့တဲ့ခြေကစအမေမင်းနေရာပဲပြောင်းလို့ပဲသွားမှန်မသိအဖေပြောလို့ကျမသိရတယ်ကျမလူမသိပဲနဲ့အဖေအမေကိုတွေးချင်းလုံးလို့ จม่าเยบัวมาอภัยโซดาอัจฉินจิงๆอะเปจม่าขอแค่ผู้บาบีอเมโกต้วยจินล้อลุขอจินล้อลุจม่าลุมดียาไล่พี่ดอชาเนดาจาบีอม่าเยลุมาลาลีสกาแลซอยอเมดอกกาอายาปายาป่วยเปปาโกแน่พี่ดอตะมีลุเมดอกกาแลงูบาลีออเปียวเย่เย่บะโมฮูลาเมงะตะมีลุเปี่ยวไล่ดาอเมกาแลตะมีตะมีกาแลอเม เอ้ยพี่อ่ะปอกก็ทุจันไล่ตาแหละอเมมันตะมี้ไม่ดีตะมี้มันอเมมันดีนี่ง่ะตะมี้แหละเนเผงาโกตั้มแม่เปี้ยแม่เหล่าตรงก็งาปะเข็มบองซ้างโกปิดแต่ตะมี้นี่สรานเนมาเว้ยลูกเอ๊ะวันเมียงวันตาวันเนี่ยจะจําบ่ลูกสิทธิ์แดนผิดเปลี่ยนเลียนเมียงโกตันแหน่เว้ยปั้มแม่บ่นี่สิทธิ์อสินอเปี้ยแล่เมียนแหละ อเปลี่ยนแล่เมียนแหละงอบ่ดอนั่นแหละสิทธิ์แดนอายุตั้มเปียงจ้างๆๆสู้ก้าวนะด้วยสั่นเจ็ดได้สิทธิ์โกอายุก้าวรอสิทธิ์ก้าวได้ดิอ๋ออเมแหละจม้าเหยบัวมาอเมโซดาหมอขอบูยาดอบูลูกเทนิดากูรอจม้าวันลั่นไล่ตาอเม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 โลอยาตาชีๆอายาบายามาลาลีขอไล่ตาอเมโซดามาเนซาดอกไกอังกฤษโลมาตาแหละกะยินโลอโมแหละ มาบ่ได้นั่นแหละโยไปมาอเมโกแม่ๆลูกขอได้กว่าเชี้ยนโลอเมโกบ่รู้ขอแล้วไม่ได้เอ๊ะแม่แม่เอาเด้ดูแลงงๆแต่ว่าดูอเมโกอเมลูกบ่แม่ๆลูกขอน่ะเชี้ยนโลขอแล้วบ่ดูเน่แซ่บ่แค่ถ้าไหลมาเน่ซ่าน่ะเบ้อายาป้ายาอายุก็รอสึกก้าวพี่ดอมาลาลีอะเปียอายาป้ายาผีตั้งเจ๊ๆอเมโลบ่ขอปูล่ะขอได้เจ๊ๆว่าแม่เหมียวปูล่ะอะอเมอ่ะแหละตะมี้ นะงาตะมี้เนี่ยงาไม่จุยาซ้อยาวดุดิเนี่ยกูတော့งาตะมี้หลูอายาปายาอายุก้าวတော့ใส่ก้าวတော့อเมริกาแลตะมี้ตะมี้ก็แลอเมแกอายุไม่ก้าวတော့ใส่ยาตะคาชิชิเปียงเลื้อซ้อนน่ะกะตะมี้อเมตะมี้แลอเมบ่อเมแลตะมี้บ่กวยงาบ่ดอนั่นแหละล้อมาเลยล่ะเอ้ยแกนซูไลด์ดาโลกมายောက်จาดิอะญาจีชีบาเลแกเน อเมยอตมิยอมยจิมยังไงพี่อ่ะดุบวะกันซูลาจีลาซูอเมเลวันเนี่ยพี่ดงโหตมิแลงูเปลี่ยนได้เดวันตาโดแลงูจาวันนอโดแลงูจาดิเมซีอ่ะดิไส้อ่ะเลยงาบ่ดอนั่นแหละล้อมาเลยล่ะเดี๋ยวไส้ตินานี่อ่ะดิล็อกก็ล่ะดิล็อกเขาไส้ติยะก็อู้ส่องเดอายุก้าวดอไส้ก้าวเนี่ยเปียวละกวยเจเจงาบ่ดอนี่ดูนั่นแหละล้อมาเลยล่ะมิอายุก้าวดอ อายุไม่ก้าวหรอกูเตียนน่ะรอนี่โดจิญญูไซเนเตียนน่ะรออายุไม่ก้าวหูล่ะก้าวมาครับแกอาตุบาตั้วรอเลยหลูเปียวเลเปียวเลไซเคิลไตลุตีรอตุญญ์หมูรอนี่โดบาบามาไซญามาไซชวยมดอมิ้วมดออ๋อตุญญ์ไหนแกมาลาพี่รอเตซุนี่เตียซุงูบูล่ะงูบาครับอายุไม่ก้าวหรออาตุบาตั้วรอไซก้าวตีล่ะมาครับเตได้หลูจองล่ะกูไซจองล่ะมาเปียวนี่ดาเนโดไซโกเนโดซินจินโพตะดีท้าโพเปียวนี่ดารอนั่นแหละไปเนาะ มาบ่ได้นั่นเลยล่ะเอ๊ะท่านไหนดอกอเมริกาและตะมีตะมีก็และอเมวันเนี่ยตะมีวันตาดอกมีหยีจ้าละดอกโหมาโกซันชีลุบเดปกูเลียงจ้าลาบิเปี่ยวเจเจมาลาบุล่ะมาแล่จีไล่ดอกแฮ่อาชิมะเยน่ะมะยะจีมะยังไงบาดีมาผิดจ้าดาดอกโดยไอ้ตองเยมาเตี่ยวเนี่ยตะอย่างไม่จีแน่เดมีนาเดมามิสิเนี่ยมาตะคาผู้มามาจีผู้คู่ดอกโงนีจ้าเดซูดอกเมดุกกะกะมาแล่ฮ้อดิมาจีซันบ่าอ๋อฮ้อดิอลาเลีย จะมาเหยียกูลาเลยซ้อลาอะเปียวพวามิแกเดตะมี้หลุเปียวไล่ดอกกูซันฉีลุเดบอกกูน้าดิปูทูปี้ดอกบลูเมียจ่ายไล่เดแฟนมาไล่งอพ่อน่ะน้าเลยล่ะเฮ้ไตซันเมดุกกะไตซันเฮ้ชิ้นน่ะมาอลาลีเปียวซันบาดิผิดดาโลมาแลดิมาจี้ซันบอกเตติกันปิสิ
จม้าเหยบัวเหยซาจ้าวาดีโลดีโลบามาบ่อน่ะนี่โนนอกเลยล้ําบ่ได้นอกเลยอํานาจดองโนซาจ้าวโกจม้าเหยบัวซาจ้าวดีโลดีโลบาดีโลดีโลตะพี่ออกบ่กวยอภิเนตาจม้าจีปิ้นละเดอเมโกจม้าหลุไม่ตีอ๋องเจ้ยพี่ดอชานี่เดคู่ดอดีเมตุกข์สุดาจม้าเหยอเมยิงจม้ามาอภิโตซาขอแกพี่ดออเมไม่ขอพูดเดด้วยจ้ะ ခုတော့ကျမအမေတွေးပြီအမေလိုအားရပါရဝမ်းမြောင်ဝမ်းသာခေါ်တဲ့အတိုင်းလဲကြားလိုက်ရောကိုဆိုင်ချီလောက်တဲ့ပုဂ္ဂိုလ်ရောက်ကြတမ်းမဲကြီးနေမျက်စိပြူအောင်တရားကြီးပြီးတော့မျက်စိနှစ်ဖက်လောက်ကမျက်ရည်ပူကြီးခက်ကြီးခက်ကြီးအပြည့်ကြားလာပြီးဟဲ့အချင်းမှာအလာလေးနေရဘွားမှာအဖေနဲ့သာကြီးမြင့်ပြီးတော့အဖေကြီးကြီးခေါ်ပြီးတော့အမေမခေါ်ဘူးတဲ့တွေ့ကြခုတော့နေမေတွေးတော့နေဝမ်းသာအားရနေခေါ်န
အဖေလည်းပဲတခါဘူးမှာမခေါ်ဘူးလက်အမေစုလည်းတခါဘူးမှာမခေါ်ဘူးဆိုပြီးတော့ဝိုင်းလက်တဲ့တန်းနဲ့ယောက်ျားတမ်းမကြီးနဲ့အာရပါရပြောပြီးတော့အာရပါရရှာကြီးတငယ်ငိုလိုက်တာဖြေသန်းကြဲကြဲမကိုဘူးလားဟုတ်ပါရဲ့အေးငိုနေတဲ့ချိန်မှာမဲတော့ကမောင်းနဲ့အေးရှေ့ရဘဝဇာကြောင့်ကိုလည်းပြုံးစမ်းဆိုပြီးတော့အဲ့တည်းမှာကိုစံချီလည်းသူ့ဘဝရဲ့ဇာကြောင့်ကိုနောက်ကြောင့်ပြန်ပြောတယ်နောက်
အခုတော့စက်တဲ့အဖေအမေဆိုတာအဖေအရင်အမေကြီးမဟုတ်ပါမွေးစားအဖေအမေပါဟုတ်တော့နားလည်လားနားလည်ပါပါမွေးကင်ကားသာကလေးလူသူမနီတော်နေခကြီးရဲ့ဟာလေဘယ်ပဲလမ်းမလဲရသူကျိုးဟုတ်တယ်မလားရသူကျိုးမျိုးရဲ့တောင်းဝတီမျိုးရဲ့တောင်းနေခကြီးရဲ့ဇာပေါ်မှာအဖေကဖေးသေးလေးမွေးကင်ကားသာအေးကောင်းယူမွေးစားပြီးတော့ ငါကြည့်ပြလာတာပါလို့ကိုယ်ဆိုင်ချစ်စကားနဲ့ဆုံးရောမဲ့ဒုက္ခအားရပါရလက်ပဲကိုပွေးပေပြီးတော့သာလို့ဟုတ်ကျေကျေမဟုတ်ဘူးလားဟုတ်ပါဗျာတိုင်ပါလေဒုက္ခပေးတယ်နိုင်ငံချင်းမလေးဘယ်သူကြောင့်မှမဟုတ်ဘူးနေအမေကြောင့်လည်းမဟုတ်အဖေကြောင့်လည်းမဟုတ်မဲ့ဒုက္ခရဲ့ มัมมี่ยาเดตันยอสินจังจีเซนตามมาอมีมันไม่ได้เลี้ยงไม่ผีอะไรงาดิโลไปเปาะเนาะปะซันแจ่เนี่ยไม่ตื่นเนนี่ดูโอ้น้อถาวโลไม่ก้าวเดซันลั้นนี่บ่จีเซนญาม่าแม่อกูแม่ไม่ได้เลี้ยงไม่ผีอะไรอมีมันตะมี้มันไม่ได้เมยจี้เมยไงแห่งาเปาะน่ะน่ะเลยล่ะอ๋อเอ้ามาเปาะไหลดอหมาญาม่าเลยแหละอกูกูก็แลญาม่าเลยอมีก็แลตาตาก็แลอมีลูกเทศา လေးခိုင်သုံးဝင်ဆိုင်ဇာဆိုင်ရင်းဆိုပြီးတော့ချေစီအားကြောကြည့်တယ်တဏ္ဍာရကတန်ရုံးစဉ်ဒုက္ခသစ္စာချောင်းကိုနော်သုံးနေလောက်တခန္ဓာနာဟောတဲ့ပါဠိတော်ဟောစဉ်ဇန်လန်းကိုယနေ့ဟောသူဇာကြောင့်နေမတန်ဖြစ်ငါချုံပြီးတော့နေတို့ကိုနားလဲအောင်ပြောတာဆန္ဒနိုင်တရားဝဲစားတဲ့တဏ္ဍာရီ35ဆိုတော့နှစ်နိုင်ထုတ်တော့မှ ဟုတ်လားဒုက္ခပေးတယ်အမေကလည်းသားသားကလည်းအမေတဲ့ငါဘုရားနားလည်ပြီလားနားလည်ပါဗျာဟိုမှာမေတ္တာကရသားရင်ဟိုမှာလည်းသမီးရင်မယကြီးမယငယ်ဖြစ်ကြတာတရားခံဘသူလဲဟေတန်ယုံစင်အဝိဇ္ဇာကွပြောကြကြပါလဲဟုတ်ပါဗျာအရာမသိတော့ပဲသိတော့ပြတ်ပဋိစ္စသမုပ္ပါဒ်ကဲသိလဲသိသွားရော แกตีแลตีตัวยอแกอเมยกูซันชีก็พอแลตะมี่อ่ะแลเวอเมยมาพอน่ะนั่นแหละอเมยอ่ะบอมมาจนกายังกันวสีกันมโนกันอาภิญปิ่นมากันได้อมาดิจีโบเยจนวอจาพี่รอต้องบันกระโดบะซิสุพี่รอเมนดุกะฉีซุยัดนี่แหละฉีซุยัดได้สุดแล้วฉีพมุนกูเยจ้างกูเลย နောက်ခေါင်းလေးမြောက်အောင်ထဲပြီးတော့ဒီဘက်ကမြည်ရည်ဒီဘက်ချီမုံမုံပေါ်မှာအဘူးအချိန်လေးနဲ့လူလိုက်ပြီးတော့ကြောက်ကုန်ပြီဒီဘက်ကလည်းဒုံနိဒူသွားအမေလက်ချင်းမြင်းစင်းကိုကိုလင်းလေးနဲ့အာရပါရဆုတ်ခိုင်းပြီးတော့အမေရဲ့ပေါ်မှာကျွန်တော်ပြင်းမခဲ့တဲ့ကာယငံဝစီငံမနောကံဒီအပြည့်ဒီချီဖို့ရေကျွန်တော်ဝေါ်ချပါတယ်တောင်းပန်ပါတယ်ကြောပါတယ်အမေရဲ့ကျွန်တော်မသိလို့မခဲ့ပြီဒီမတွေချ
ပ
He let me yo. But me low there, Bogo. How the mala put the mala? Eh, do leve. Chibomono Gujago, Nakali Mio out there, me, Lule, Amaya, Boma, Jama, Biamada, Kayanga, Wuzinga, Monoga, de Biama, Bojama, Wojama, the Dama, the Goroba, yeah. A go low there, Bogo, Lua, Jamanido, Buzo, Yama, leve, le, the me leve, Luba, Mamani, Dobu, Bego, the water, my Amaya. That mean the young lens of your Amaya leve. Tando ye, the middle ye, not long at the middle. Do what young man need of Bacony, what you have one dome, so ye, and we leve. Bacony, what dome, so be dog. So, that name, the me, be one jambi, a go name your ma, be one jambi, a me name the me name, a me, be one jambi, tane, a me name, ba. Be one jambi, and we come ya. Chip one jambi, me put we low. Your hand you be, don't come me. A bean ya do be. Get your lights over, that got that so naga that yang yang a leve. We better nan yang like ya. So, none name than me. Be one jambi, and we come ya. Chip one jambi. May poor do low. Ye have you be. Bacony, you be. Ye have you be. May poor do low. Ye have you be. Bacony, you be. Don't come me. A bean ye do of the. Yanzo, none name than me. Be one jabby. That we come ya. Chip one jabby. May poor do low. Ye have you be. Don't come me. A being a dirty. Nadu God. That we go, we better than your nether, brother, and that we go, that we got the we better than your nether. We better than your better than these rather young in Pippa be dirty. So we better not so da Kandama Yenya Shidwa Shuyame Yenya Shidwa Shudu A Nabayo Nandu Lame Nayo Huga Anaisa Doka Nanda Nandi Gozimbo Nazo the Gara Wabi Nanda Obi Zandita Dikanda Zawandi Abarabara Cosi Bowan Jing and where she the Yambo Nazo. My BSD Ben Yadi that the Bobo Wam Yosuda Nadi Bendo Ben Shushu. Mashiu de Yala Babi Doki. They can wabi can say do haradi or chow their liban do ja. Chip or chop yam be done jade, they can rat the ando the leve. Nan that da bed whom yes well and move by my kaima abye by mama. Mashi Babi. They can not do gana ba yun and man they got the ando the Omens and these are Jawa Lyoto Abibola, Yango Miwe, Abarabara, Pibobi, the Managala Nine. Someone the Mayenda Mananda Kaisalo Mayabe, Payambara Abye, Yo Yepisi Nede Kandako G, Pibabi Dota D. So, neighbor, neighbor, yeah, neighbor, he can shamija. Neighbor, ya, ya, they are men, he cannot aja. Neighbor, ya, ya, we bend the name, he can shoot manja. We bend the nashuma, go bawa, moja, agent ma, agent ya, man, ya, neighbor, he can ya, baby. Ini ido, bawa, ya, yingo, rom, ya, ji, the was a gruna, she damn it, abye. Kauzwa madwe kana shinya ne dibu wibadana diyan oji go lebe. Jeng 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 abye. Kauzwa madwe hojaan sa maro mu ke babi tadi. Ke alo china ja badiyan ele. Dauka pide. Me dauka la lai bido dauka pide data ma madi tami ma madi. Now, so Mati let the video now we can eh? Yaha wa Bekuni wa dea atodo Yahanda jide, Yahanda teri ma jide Kanda sat de
ချုပ်ငိမ့်သွားကြတယ်ပြောကြည်ကြလိမ့်မငိမ့်ဘူးလားပြောကြည်နေကယဟန္တာပြိမဲ့ပုဂ္ဂိုလ်တွေတောင်မှမတိလို့မခဲ့လွဲခဲ့တယ်တန်တလာလဲခဲ့တယ်တိလဲတိရောတခါတည်းပယ်လိုက်တော့ယဟန္တာတွေမပြေဘူးလားပယ်ပါဗျာဒေသလေးပါးမှာလေတိပယ်ဆိုင်ဝါလေးပါးကိစ္စအပိုင်ယာမောချပါရမေတိဆိုတာဒုက္ခဒေသကိုပိုက်ချတိရမယ်ပယ်ဆိုတာသမုဒိယဒေသကိုပယ်ရမယ်တန်ရုံးစီနေ ဟဲ့ပြောတာဒီနားလဲလားနားလဲပါဗျာဆိုင်ဆိုတာနိရောဓဒေသမှာဆိုင်ရမယ်ပွားဆိုတာမေကဒေသပွားရမယ်နောက်ထပ်နိုင်ရွယ်လောက်ဒေသလေးပါးနဲ့ခန္ဓာညာရောက်တရားတွေဟောပြီးရင်တော်တော်အရသာကြီးမယ်ဒါပေမဲ့နေဒုတိယပွဲဆိုတော့နေလို့လဲအဝေးကြီးပြန်ရမယ်ငါလဲညာတပွဲကူရမယ်ဆိုတော့ကျင်တတ်တော့မပြောတာနားလဲလားနားလဲပါဗျာအရာနိုင်တယ်ဆိုတာပါဇက်ကျက်နဲ့ရိုက်တယ်မတွင်းနဲ့တန်ရုံးစင်နေဒီဒေသလေ
Amen. Ini aku dah lepas dia ni dia cija kerja tanya si pih bisule, ku cedu belu be makan lolo, tanya si ceda naraga pawi, dika kau lobi do, lepas jalan ni, ngapa dah nak lela? Yang tu ada kemai di sudo, ku leh ye tado, main tadi ni, tu mian di leh ye tado, mat dah luti ni hari, ngapa dah hula mahula mami. ไอ้คนเนี่ยปี้อ่ะโหแกดอบีอาลุจ้ํามาจ้ําตาอันเนี่ยเกไปชินได้แบบยาจาบาสิตันย้อนสินแล้วแบบเพชรไหนจาบาสิไปได้สุนี้ครับครับเอาบีคันนามุซา